မမီးတို့မာရပါလေခေါင်းစဉ်လေးတွေရှိတယ်အဲ့ဒီမှာပါလဲဆိုတော့နှစ်သုပြုပြီးဟောတဲ့တရားကနေတော့အရင်မလာလို့ကသုံးသုပြုပြီးဟောတဲ့တရားကအရင်ပါတယ်အဲ့ဒီကမာတိကကသုံးသုပြုပြီးဟောတော့အဲသူကပါလဲဆိုတော့တိတ်အနေနဲ့တိကက20နဲ့2တိတ်ကြီးဒုက္ခဆိုတဲ့ဒုက္ခတော့တရားအကြီးရပါတော့နော်အဲအဲ့ဒါကြောင့်မို့လို့တိကကသူကနေရဟုတ်တော့အဲ20နဲ့2တိတ်ပဲရှိတော့20နဲ့တိကပေါ့အဲအဲ့ဒီအရင်ဆုံးကတိကမာတိကလေးကိုလေ့လာတာလေ့လာတဲ့အခါကျတော့ဒါတော့မိမာရီတင်ပြီးသားလူတွေအတွက်ကတော့တိကမာတိကလေးကတော့တအားမခက်ပါဘူးတော့မခက်ပါဘူးသို့တော်လည်းအဲသူရဲ့သုံးသူပြုပြီးတော့ဟောတာလေးကိုလိုက်ပြီးတော့ဘယ်လိုဟောတာလဲဆိုတဲ့နိနာနိတိယကြီးတော့တိသွားရင်သူကမခက်ပါဘူးညာမခက်ပါဘူးညာဘာလို့လဲဆိုတော့မိမာရီတင်သားကြီးတိပြီးသားဖြစ်တဲ့အတွက်ဒီမှာလည်းပါရတဲ့ဥဒါကြီးကြီးပဲပြောမှာဒါကြောင့်မလို့ဒီမှာပိုင်ပိုင်နိုင်နိုင်ဒီသာပြီးတဲ့လူတွေအနေနဲ့ကတော့တိကမာတိကဟာမခက်တော့ပါဘူးအဲ့တော့ဘုန်းကြီးကမခက်တော့တဲ့ဘာသာရွေးပြီးတော့ယူတာလို့နော်အဲ့ဒါအဲကျန်တဲ့ဇာတော်တွေကခက်တဲ့ဘာသာယူတာလို့ပြောနော်အဲ့လိုတော့လည်းဟုတ်ပါဘူးဘုန်းကြီးကလည်းနာရာဟိုအစီအမံပဲစာဝင်ပါဟာအစီအမံပဲစာဝင်ပါကဲတော့ဒီကမာတိကဆိုတော့အဲဒီနတ်တဲ့တိကြီးရဲ့အဲနတ်တဲ့တိကြီးရဲ့ကနာရာကုသလတိတို့နာရာဝိရဏတိတို့စသဖြင့်နာရာတိတ်နာမည်နဲ့လည်းဟာကဲအဲ့ဒါတွေကမသိရင်ဘာလို့ရင်သိရမလဲဆိုတော့ဒီမာတိကမှာနိဒံဆိုတာရှိတယ်နိဒံပေါ့ဒါတော့ပါလဲဆိုတော့ဒီတိကမာတိကဟောတော့တယ်မြတ်စွာဘုရားပြုဒီမှာဘယ်မှာဟောတာလဲဆိုတော့အဲတာဝေနာနဗီမှာဟောတာနော်တာဝေနာနဗီမှာဟောတော့ဘုသူကိုအကြောင်းပြုပြီးဟောထားတာလဲဆိုတော့ဒါတို့ကသိတယ်လေမေရောမိနတ္တာနော်ဘယ်တော့ဖြစ်ခဲ့မှုတဲ့တန်တုတ်တိတနတ်သားဟောပါလေကျေးဇူးဆက်ပြီးတော့အဲ့ဒါနှုတ်ဘိုးဆက်တဲ့တရားကြီးတွေဆိုတော့ပြောကြတာပေါ့အဲ့ဒါဒါဆိုရင်မေတော်ဖြစ်ခဲ့မှုတဲ့တန်တုတ်တိတနတ်သားဆိုတာဘယ်ဘုံမာနေတယ်ဘယ်ဘုံမာနေတာလို့ပြီးလို့ရတန်တုတ်တိတာငယ်ရောဖြစ်ခဲ့မှုတဲ့တန်တုတ်တိတာနဲ့သားကဘယ်ဘုံမာနေတယ်ဗျာတုတ်တိတာတုတ်တိတာဘုံမှာမြတ်စွာဘုရားကဣဓမာတရားဟောတာကြတော့ဘယ်ဘုံမှာဟောတာလဲဗျာအဝိညာဉ်ဗျာဘုံတာဝတိတာအဲအဝိညာဉ်နဲ့ပါပါဗျာအေးယုံကြည်အဲ့တော့ဘယ်တော့မဲတော့နေတဲ့ဘုံမှာမဟုတ်ဘူးဘယ်မှာဟောတာလဲအာမေနာမာမေယ။အေးမေရောဘယ်မှာနေရလို့။သူတိတာ။သူတိတာမနပါရ။သူတိတာဘုံပေါ်အရာလေးရတော့အခုတော့သာသင်တဲ့အခါကျတော့ဒါလေးကြီးသိရတာပေါ့နော်ဟုတ်လား။အဲသိရတာပေါ့သူစိတ်ကြတော့လေအာဝင်ပြတော့နည်းနည်းလေးရောနေတတ်တာပေါ့နော်ဟုတ်လား။အကာလေးရတော့မြတ်စွာဘုရားရဲ့မေရောကနေရာကသူတိတာဘုံမှာရသဗျာတရားတော်ဟောတာကြတော့ဘယ်ဘုံမှာလဲတာဝတာဝတိတာအဲဟုတ်ပါဘူးဘုရားတာဝတိတာအဲပါဠိနည်းပဲရရင်ဒီပဲရအောင်ဆိုပြီးတော့တာဝတိတာလို့ဆိုတယ်နော်အဲတိန်တာက30တာဝကတာကလည်း30ဆိုတော့33ရောက်တော့အဲပါလဲဆိုတော့မာဂလူလင်မှုရှိတော့33ကျိတ်တော့အမျိုးသားတွေကမာဂလူရင်တရားဖြစ်သွားတော့သူတို့ကလည်းနတ်မင်းတွေသွားဖြစ်ကြတာပေါ့နော်33ဟူသောနတ်သားတွေအုပ်ချုပ်တဲ့ဘုံနတ်မင်းတွေအုပ်ချုပ်တဲ့ဘုံမလို့တာဝတိန်သာလို့ခေါ်တာပေါ့နော်ဒါပေမဲ့လူရတော့တာဝတိန်သာတာဝတိန်သာကြီးပဲခေါ်တာပေါ့နော်တာဝတိန်သာကြီးပဲခေါ်တာမန္တပါလဲဆိုတာတာဝတိန်သာလို့ခေါ်ရင်တော့အဲ့ဒါနည်းနည်းလေး
ပါလေဆိုတော့အဓိပ္ပာယ်ရတာပေါ့နော်အဲ့ဒါဆိုတော့အဲ့ဒါဘုန်းကြီးတို့ဒီတာဂီတာထဲမှာအကြောင်းတစ်ကြောင်းရှိတယ်အဲ့ဒီကြောင်းရတယ်အဲလူတွေခေါ်ရတာဒါဝိညာဉ်ကြောင့်ဒါဝိညာဉ်ကြောင့်လည်းခေါ်ရတာနော်အဲ့ဒါနဲ့ဘုန်းကြီးကလည်းဘာလို့ပေါ့အဲ့ဒီကြောင်းကြီးကနေလမ်းဖြတ်ချောင်းရင်းနဲ့အဲမိတ်ဆွေဘုန်းကြီးဘာနဲ့လမ်းလျှောက်တာဟာဒီကြောင်းကဘုန်းကြီးကဒီများပါတဲ့တိုင်းမှာတော့လည်းတာဝတိန်တာကြောင်းလို့ဘုန်းကြီးအဲ့လိုအဲကြောင်းရှိမှာအဲကြောင်းကြည့်ပြီးတော့ဖတ်သွားတော့အဲ့ဒီတည်းကဘုန်းကြီးကဆရာတော်ကြီးကအသက်90လောက်ရှိပါပြီ။သူကအဲ့ဒါ90ကျော်နေ92နှစ်လားသုံးနေတာ။အဲ့ဆရာတော်ကြီးကကြားတယ်။ကြားတဲ့အခါကျတော့နောက်နေ့ဘုန်းကြီးတို့အရိယာပဲလမ်းလျှောက်ပြန်တယ်လမ်းလျှောက်ပြန်တော့အဲ့ဆရာတော်ကြီးကအပြင်းနာထွက်နေတယ်။အပြင်းနာထွက်နေပြီးတော့ဩအပြင်းမာတွေ့တော့ဘုရားတော်လည်းနှုတ်ဆက်ဟာဆရာတော်ဒီကောင်းရလားဘာလားညာလားဘုံတော့ဒီလိုပဲနှုတ်ဆက်တော့ဆရာတော်ကြီးကကောင်းပါရဲ့ကိုရောတဲ့ဟိုဒီမြေတီးတော့မနေ့ကတီးတော့အကြောင်းကိုအရှင်မြတ်ဖတ်သွားတာတာဝတိန်သာလို့ဖတ်သွားတာအရှင်မြတ်မဟုတ်လားတဲ့သူကအဲ့လိုမေးတယ်ရတာဟိုဒီဟာတင်မပြတင်မပြလို့တီးတော့အဲ့လိုဖတ်ပါတယ်အများစုကတော့တာဝရင်သာတာဝရင်သာကြီးပဲပြောကြတာပေါ့ဗျာနော်အဲ့ဒါခွန်ကြီးကတော့ဘာရမို့ပေါ့တာဝတိန်သာဆိုတော့အဲတိန်သာက30ဒါကလည်း3ဆိုတော့33ရောက်တော့မာဂလူလင်နေရတရားကြီးမှာဗာလဲနတ်မင်းနေဖြစ်ပြီးအုတ်ချုပ်တဲ့ပုံလို့တာဝတိန်တာပုံလို့ခေါ်တာပေါ့နော်ဒါမဲ့လဲဟိုခွင့်ရတော့အဲ့လား33ရောက်တော့နတ်မင်းနေအုတ်ချုပ်တဲ့ပုံနေနဲ့အဲ့လိုဟိုရင်းဖြစ်တာပေါ့ဒါမဲ့အများစုကတော့တာဝတိန်တာပဲဆိုကြတာပါနော်အဲ့တချို့ကလည်းအဲ့ဒီမေတော်မိနတ်သားကသူတိတာနတ်ပြည်နေတယ်မြတ်စွာဘုရားမေတော်မိနတ်သားအတွက်ကျေးဇူးဆက်ဖို့သွားဟောတယ်ဆိုတော့ဘယ်ပြည်မှာလဲပေါ့နော်အဲ့ဒါအဲအဲ့ဒါတချို့ကတော့အဲ့ဒီအဲနေတဲ့နေရာနဲ့ဟိုတဲ့နဲ့မကွဲတာလည်းရှိကြတာပေါ့နော်အဲဒါဘာလဲဆိုတော့တာဝတိန်သာကြတော့သူကနတ်ပုံတွေကိုအကုန်သူကအုတ်ချုပ်ရတဲ့ပုံပေါ့နော်အဲ့ဒါအုတ်ချုပ်ရတဲ့ပုံမဖြစ်ဘူးသူကနတ်မင်းပေါ့နော်နတ်တည်းရဲ့ဘရင်ဆိုတော့နေအဲဒါကြောင့်မလို့သူကယုံဆိုင်ကြပေါ့နတ်မင်းနေရဲ့ယုံဆိုင်ရနာရတကြမင်းရဲ့ယုံဆိုင်ရန်ပြီမှာအဓိကဟောတယ်လို့တော့ဒီလိုပြောအောင်အဲ့လိုဟောတဲ့အခါကျတော့ဒါကဘာလဲဆိုတော့အဲအကြံမြင့်လေးဘုန်းကြီးကပြောတာပေါ့အဲ့လိုဟောတဲ့အခါမှာလူပြည်ကနေပြီးတော့ဘာလဲဆိုတော့အဲ့ဒါဝါဆူတဲ့ဝါဆူမဲ့နေမှာနတ်ဘာလဲဆိုတော့လူပြည်မှာတာဝုထိပြီးတရက်ဖြူပြင်းရင်နော်ပါလေတရက်ဖြူပြီးရင်မှပါလေဆိုတော့တကူပြာတိဟာဒီပြပြီးတော့မှတာဝတိန်တာဘုံကိုနော်အဲ့ဒါကြွကြွတဲ့အခါကျတော့လေအဲ့ဒီမှာမြတ်စွာဘုရားနှစ်လန်းသုံးဘဝနဲ့ကြွတယ်လို့ဆိုနှစ်လန်းသုံးဘဝဆိုတော့ခြေလန်းအနေနဲ့တော့နှစ်လန်းဘဝအနေနဲ့ပါလေဆိုတော့သုံးဘဝခေါ်တာပေါ့နော်သုံးဘဝခေါ်ညီပြင်းမှာတဘဝကျုကန်တူတောင်ထိပ်မှာတဘဝယူကန်တူတောင်ထိပ်ဆိုတော့မြင်းမတောင်ရဲ့တဝက်လောက်မှာသူကနော်ယူကန်တူတောင်ထိပ်ရှိတာပေါ့အဲ့ဒီယူကန်တူတောင်ထိပ်မှာတဘဝအဲ့ဒီတာဝတိန်တာပုံမှာတဘဝဆိုတော့၃ဘဝနှစ်လန်း၃ဘဝနော်ဒါအဲ့ဒါခြေဘဝချတဲ့နေရာလည်းပဲ၃ဘဝမှတ်ထားရတာပေါ့နော်ဒါအဲ့တော့ဘုန်းကြီးတို့ကဲဘုန်းကြီးကဒီတိုင်းပြောရင်တော့ဝရင်ဖြစ်နေမယ်ကဲဝရင်ကိုပဲဘုန်းကြီးတို့ပါလဲဆိုတော့အဲစာလေးကိုပြလိုက်ပါတော့မယ်နော်အဲစာလေးကိုပြလိုက်ပါတော့မယ်ညံညံလေးတော့ရအောင်ပြီနော်အမှန်တူပါအဲတော့ဦးဟိုရင်းကြီးရဲ့ဘုန်းကြီးတို့ဒီမှာနော်ဒီစာဆုံးဆက်လိုက်ပြီပဲဒီဥစ္စာယူရမှာဒါကတော့မာတိကဝရင်ပါဇာဝလီရဲ့အချုပ်ဟိုရင်ရေးထားတာပေါ့နော်အဲ့ဒါအဲဒီမှာမှဘုန်းကြီးတို့ကအဲဒုတိယမျက်နာသွားမယ်တတိယမျက်နာသွားမယ်စတုထမျက်နာဒါလည်းစာရေးသူတို့ရဲ့ဝန္ဒနာတွေပါလေအဲဟုတ်ပြီစာတော့ဒီမဲ့စပါတယ်ဗျဒီမဲ့စပါတယ်ဆိုတော့ဘုန်းကြီးဒီပြထားတဲ့စာလေးမြင်ကြပါလားဗျဟုတ်ပြီနော်ဟုတ်ပြီတဲ့ပြီပြီဆိုတဲ့အခါကျတော့ဒီစာလေးမှာဘုန်းကြီးတို့ပါလဲဆိုတော့ဘုန်းကြီးပဲဖတ်ပြပါမယ်
Madaran pemukaan kadawa data binya ya di zada. Abi dhamma kata megan diwana tambah udhi. Madaran pemukaan kadawa nara. Merafikai udah mina dah mubiu biro madada binya ya di zada. Abi dhamma kata megan nara data muda nyanyi nyanyi suami bobya. Birma kata megan birma sura nara kata tiari u. Tiwana nadwa tambahu di nara hojabu yodo mubi wa. Ara tuye mnyamabian liu lebe hodin pido. Adu misi do tabi nyu pido yodo mubi do miyaswap yadi. Duna bia madar waru juci wawu da sono mulie. Tiya pido mubi kono wa miyaw yaw do kala. Miyaswap ya benna wa ma Nabi Dewi dia boleh boh, no dalih ya macam boh. Kena wamiau, no ada kena wamiau mah. Dalih madam eh, kalau tahu TV ini, kadang misi do, uyan Saudi, sebiu ado, tiap pengin naik. Negeri liria ro, di madaram apa, no ada tahu TV ini, kadang misi do, uyan Saudi, sebiu ado, tiap pengin naik. Pengen orang yang ada daya cuci ini, daya cuci tu, nara cuci belu belu di le nara di mana cuci tu bau. Daya begini ni, daya ciri tu ni nengjeng ah. Jemir sosu sahih tu tu kubiar dihar kubiar tu muda sunai. Eh nabi majuakin daya ciri tu ni neng bodoh. Jemir sosu sahih tu tu kubiar dihar kubiar dihar kubiar. Yamaga biadi halu korang boh. Yamaga sura sun sun, no. Mialun depan kah milih mialun. Omo. Eh. Oh, sama miao. Tari miao. Lawa miao lah siapa? Ati tili, ayo miao. Aku agli tili ni berboni. Aku agli tili ni berboni. Miao, miao. Ada, ayo korang korang tahu lagi siapa lah. เท่าไหร่เท่าไหร่เชฟไรยะไอ้กอลิติติลิเท่าไหร่อ๋อเชฟไรเลยวันนี้แบบพูดจริงๆเราโกงอภิเวียบีสักครั้งอภิเวียนะเอาเดี๋ยวผมมาเล่าให้ฟังเลยว่าเป็นตาเบียเซอร์เลยว่าเชฟไรยะเป็นติลิเวียมีอะไรมาผมมาเล่าให้ฟังมาเลยพี่มาเลยพี่ผมมาเล่าให้ฟังเลยพี่อะไรวันนี้จริงๆเราจะเคลียร์อภิเวียบ่หนีเลยเอาเดี๋ยวผมมา แต่เครื่องอภิเวกบ่หนีเลยเอาเดี๋ยวผมมาจะมาเลยเอาเดี๋ยวผมมาเลยเอาคอมพิวเตอร์เนี่ยจี้ตัวจี้เสียมาคอมพิวเตอร์สาวผู้ชายตัวเท่าไรอะไรสุดๆจี้ตัวเลยไหมเอาเด้สาวเท่าไรเอาเด้เอาเด้ไอสาวผู้ชายเนี่ยเอาเท่าไรจี้ตัวเลยเอา ปงจีบอะไรอ๋อยาวิยาวิยาเออเอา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 เ
တဘဝပေါ့နော်အဲ့လိုသုံးဘဝဒါနင်းလေနှစ်လန်းသုံးဘဝလို့ဆိုတာပေါ့ကြွတော်မူ၏ပင်လေကတိမိအရင်ခင်းထားသောပန္ဓုကပလာကြောက်နေရာထက်၌တဲ့နော်ပန္ဓုကပလာဒါကြောက်နေရာကြောက်ပလင်လို့ဆိုတယ်ဒါမဲ့လဲသူကဘာလဲဆိုတော့ထိုင်လိုက်ရင်လို့ရှိရင်ဣကြသွားတာနစ်ဝင်သွားတယ်လို့နော်အဲ့ဒါလို့ပြောတော့အဲအဲ့ဒါนุญญะเนี่ยဆိုတဲ့သဘောရှိတယ်။ကြောက်ပြာဆိုကြောက်ကြီးဆိုတော့ကြောက်ပြာကြီးဆိုတော့အဲ့ဒါပါလဲဆိုတော့ဟိုမာမာကြောကြောကြီးတော့မဟုတ်ဘူးเนาะအဲ့ဒါသူကအဲ့ဒီကြောက်နေရတဲ့နိုင်နေမင်းကဲဆိုတင့်တယ်ဆိုတာနေတော်မူလေရဲ့မေတော်ဖြစ်ခဲ့ဘူးသောတန်တုတိတနတ်သားကိုအကြီးမှုပြု၍တသောသောစัจ java လာတိုက်မှတညီတညွတ်ထီစည်းဝေးလာကြကုန်သောစัจ java လာတိုက်တောင်းပေါ့အခုလိုတရားတွေဟောတဲ့အခါမြတ်စွာဘုရားဒါကဘာလဲဆိုဇာတိခေတ်လို့ခေါ်တာပေါ့ဇာတိခေတ်ကစัจ java လာတိုက်တောင်း
आना के जारो सजा वाला गरीर दे ना नज़ाब याये बड़ी डोरी ना रा युपन ले देखा मारी आना दी दना कोरा बो ना रा अरे और इन्हीं जारो सजा वाला गरीर दे मुप्याना नहीं ना अरागा आना के लोगों इस सादी के कर सजा वाला वाले टाइटन तो अरा सादी के बो विद्या के जारो सजा वाला ये मैं नया हूँ बाले सुनो ना रा प्यान्ना मा न्यू म्याजा भी आ पठानी बारी हो रहे का जरा पठान यंची औरी आ अरे विद्या के सुरे ना से जावला अन्नदा वो ना गवान अन्नदा ही प्यान्ना अरा का इधर दाउनो से जावला दाई सुरा रो जाड़ी के गुजरा वो ना दारो बुद्धू डाली री वाली थे मा सन्नो ए विडो ना डाब जोरा अस्वान्दोमाने बिजोंनो तभी न्यूडान्यन ओप्शन हो तभी न्यूडान्यन ओप्शन लुम्बियो अस्वान्दोमाने बिजोंनो थोड़ो तभी न्यूडान्या मा अस्वान्दोमाशी रे ना रा अस्वान्दोमाशी रे तालीरी यारो जस्ट नॉलेज पो या मटारा पो अस्वान्दोमा बाले सुरो म्यासाफिया हा या नाकमे बुगुरिये विनय जादिया सो इजादिया देखन दी रे तीर्थना कारा सूरे पहलू हुआ में बना ना how to teach पहलू हुआ में ले ना how he is पहलू बुक उपचित ले और दारे उद्वा बाले सुरो दारे उद्दी रे तभी रा बाले सुरो तीजी आष्टी दारे उल्ले कोंलों दी रे पहलू दी रे स्वान्दोमाओ तभी न्यूडान्यां स्वान लुकोरा बो ना तभी न्यूडान्यां स्वान लुकोरा बो स्वान्दोमा अजाम लोग भी नहीं बाले जरा दिया हो रे बुगु बे पीपी सात दिन ने बुगु बे पीपी बो सिया सिया मारी सात दिन ने सुन सिया सिया मारिया ओ कुदबेरिया ये चिंबलाउसी रे कुदबेरिया डाइंडा दुरु मा बालू अन्नी रे ना दुरु वा बलू ब्यो मा नाले मे सुराली रिया विनय जादिया दबो बो ना चौंदा बाले सुरो चौंदा बहु भी सुन ले बे ब्योरा सीरा बो ना दुरु ये कुदेने कुदे में चौंदा री ये बाले सुरो ना ये चीने नीठा लू अच्छे दी कोनो बाले सुरो तीरा विनय जादिया दुरु आ बालू जी नीरा बाहु टाउंटा नीरा सुरो ना दाहु तीरे स्वा विनय जादिया दीदन नागारा था बलु ब्यो माती में बलु हो माती में मैं साफिया का अरा बाले सुरो दी दरवाजे दी त्यान नागंडे या गुना ना दू अरो बलु हो मा बलु ब्यो मा ना रा नाले में ओ अरा दो नाले मा ओ सिनेने मिने नहीं रहो डे डे बे दूरे मिने ना हो डे डाय में बलु ओ अरा ओ दो नाले मा नारा बेजगलों तो नहीं मार दुआ बुना ले में सु ऐ लो वो हरा माले में सब या ज्वारो मुरे बो ना ज्वारे से देखा जाओ ऐरा दीदना कारा बो ऐरा बलू दिन बिया में नारा बलू हुआ में सुरे उसाले बे में सब या दी रे नवीरो तीजी आशीद म्या कों लोगों वाले सुरो दी रे सुरो दा दिन्या दिन जारे निया माले बे दिन जारे सिया सिया मा दी को देने गुदे में बदाया ने बदलू पीपी जों जों दी रे चौनारी है चीनी उले बे नाले रे ती चौनारी वो बलू दे मा या में सूर्य बाले सो ना रा ते मों दिन नी बो या ना रा दिखे बियो नो मदरों लो जी बो अलुहा मियो उले बे बाले सो रा म्यासो भिया ती रे बो ना रा दजाम लू जो दिन ना नी जा रा ले बाले सो रा बलू ये चीने बीज रोने लू दी रा ते याँ यां तो दुरु मा बाई चिंसी था मैं बारी भी जो था मैं सुबह ना दिल्लू ले तब मैं था जा रहा था अरे तभी न्यूडान्या ये बाले स्वान्दोमा ना तभी न्यूडान्या ये स्वान्दोमा ता मैं सब यार तभी न्यूडान्या नो जी का रो दिया लाउटी ऑन चीज़े रहा ना रा ता मैं सियासी हमारी लोग में लुरी दुनिया उत्तिम भी में लुरी माले बे दिन्या नो स्वांगु नोए वीरो बो ना ता सिंजा जा रहा बो गुदे में बगुरी नीठा नारा बलू दिया में बलू जोआ में नारा
ဘယ်လိုဝေါ်ဟာရီသုံးရမဲဆိုတာနောက်ပြီးတော့ကိုသိမ်းမဲ့ဘာသာရဲ့နဲ့လည်းပြည့်ပြည့်စုံစုံအဲကြည်ကြည်ညံ့ညံ့ပါလဲဆိုတော့နော်လီလာထားဖို့လိုအပ်တယ်ဆိုတဲ့ဥစ္စာဒါအဲဟိုဆက်နွယ်ပြီးတော့နော်အဲ့ဒါမသားတာပေါ့အဲ့ဒီလိုစွမ်းသုံးပါးနဲ့ပြည့်စုံသောတပ်ပညုဒညံတော်ဖြင့်တဲ့လူနတ်နိဗ္ဗာန်သုံးတန်သောချမ်းသာကိုပြည့်တတ်စွာသောအဘိဓမ္မာဒေသနာတော်မြတ်ကိုဝါတွင်သုံးလပတ်လုံးဟောတော်မူ၏တဲ့နော်ဒါလေးကတော့ဒီဂါထာလေးရဲ့ဟိုတင်းကိုနော်ဒါမြန်မာပြန်လာတာပါဘုန်းကြီးတို့ငယ်ငယ်ကတော့ဒီဂါထာကိုပါဠိရောအနက်ရောနေတရားပြန်ရောအကုန်လုံးကြည့်ရတယ်ဒါမှမဟုတ်အခုကတော့ဒီလောက်မှတ်ထားလို့ရှိရင်ရပါနော်ဒါဒီထဲမှာနှလန်းသုံးဘဝကသူတော့မဖော်ပြတာဘူးနော်ဒါမှမဟုတ်အဲကောင်မသိရတာပေါ့အစွမ်းသုံးပါဆိုတာလည်းမပေါ်ပြတာဟုတ်အဲဒီလောက်ပဲရေးထားနော်ဒါကဲဖြည့်ဆွဲပြီးတော့တိသွားပေါ့နော်ကဲကောင်းပါပြီဗျာရှေ့ဆက်သွားမယ်ရှေ့ဆက်သွားမယ်ဆိုတဲ့အခါကျတော့မာတိကဏီတန်လေးမှာကဘုဒ္ဓဝင်နဲ့ဆိုင်တဲ့အကြောင်းအရာလေးအချင်းကျုပ်ပါဘုဒ္ဓဝင်နဲ့ဆိုင်တဲ့အကြောင်းအရာလေးအချင်းကျုပ်ပါတဲ့အခါကျတော့အဲဒါကတော့အဲကလေးတွေကိုယဉ်ကျေးမှုသင်တန်းသင်တဲ့အခါမှာဒါတွေသင်တာပေါ့နော်ဟာအဲ့တော့တို့ကတော့ယဉ်ကျေးမှုသင်တန်းနဲ့တော့နည်းနည်းသိစရာအချက်လက်လေးပူတာပေါ့အဲပူတော့လည်းပဲဒီဥစ္စာလေးတွေစံပွဲမှာလည်းမေးတာဖြစ်တော့ဒါလေးတွေကိုအချုပ်သိထားမှာပေါ့ဒါမြတ်စွာဘုရားရဲ့အလောင်းတော်ဘဝကယာရိခံနဲ့ဗျာရိရတဲ့ဘဝတုန်းကအမိကတော့သူ့မိတာပါလဲရှင်ရဲ့သိနော်ဒါလူတိုင်းသိပါတယ်ပါရမီဖြည့်ရကဘာအကြီးအတွက်ကလေးသိင်ချီနဲ့ပါလဲကဘာတသိင်ခေါ်တာနော်အဲဒါဗျာရိရပြီးမှဗျာရိရပြီးမှဗျာရိမယခင်က16သိင်ချီတောင်ကျင့်နေရတယ်လို့ပြောတယ်ဗျာနော်ဒါဗျာရိမယခင်ကဘယ်လောက်ကျင့်ရလဲ16သိင်ချီ16သိင်နဲ့ကဘာတသိင်ပါဗျာ16သိင်ရပါဗျာကဘာတသိင်မထက်နဲ့ဘာ16သိင်ချီရရရပြီးတဲ့အခါကျတော့လေးသင်ချီနဲ့ကဘာတသိန်းဟုတ်လားနှစ်ရက်ပေါင်းလိုက်ရင်တော့သင်ချီ20နဲ့ကဘာတသိန်းလို့ပြောတယ်ဒါပေမဲ့ဦးဇင်းတို့ကရှေးပိုင်း16သင်ချီရတော့တရားအလောင်းမဖြစ်သေးတဲ့အတွက်ကြောင့်မလို့သူကဘာလဲဆိုတော့တကယ်ဖရာအလောင်းတော်လို့ဘောဓိဆတ္တလို့မပြောရသေးဘူးသူကဒါပေမဲ့ဒီဘောဓိဆတ္တဖြစ်အောင်ကျင့်နေစေပေါ့အခုခေတ်လို့ဆိုလို့ရှိရင်တော့ဘာလဲဆိုတော့အဲလွတ်တော်မှဝင်ရွေးဖို့ကြိုးစားနေတယ်နော်အဲ့ဒါဟောတင်းဖြစ်နေတယ်အဲနောက်တော့လူမှုရေးကိစ္စဒီဟန်လာဆောင်ရွက်အဲပါတီကိစ္စဒီဆောင်ရွက်ဘာနော်အဲ့ဒါမျိုးစုံပါလဲဆိုတော့ဒီလိုလှုပ်ရင်းလှုပ်ရင်းနဲ့ငါတော့ဝင်ရွေးခံတော့မယ်ဆိုရွေးခံအဲ့လိုရွေးခံတဲ့အခါမှာရွေးချယ်လိုက်ပြီဆိုရင်တော့ဒါလွတ်တော်အမတ်ဖြစ်သွားတာပေါ့မရွေးချယ်ခင်ကလည်းသူကလွတ်တော်အမတ်ဖြစ်ရည်ကြိုးစားရလားမကြိုးစားရလားကျိုးစားရပါတယ်ဗျအကျိုးစားရတယ်ဒါအရွေးခံမှလွတ်တော်အမတ်ဆိုတာဖြစ်တာအဲလွတ်တော်အမတ်လောင်းဆိုပြီးနော်လူပြောကြတယ်အခုလည်းပဲဘုရားလောင်းကယာရိရသွားတော့မှတကယ်ဘောဓိဆတ္တဆိုတဲ့ဥစ္စာနော်ဒါအဲနောင်လေးသိချင်းတဲ့ကဘာတသိမ်းမှဘုရားဖြစ်မယ်ဆိုတာအဲဒါအရွေးခံလိုက်ရတာပေါ့နော်ဒါဒီပင်ကရာမြတ်စွာဘုရားကအခါတယ်နော်ဒါရွေးချယ်လိုက်တာပေါ့ဒီသဘောရောက်ပေါ့အဲ့ဒါလေးသိချင်းတဲ့ကဘာတသိမ်းကအဲ့ဒီຢາໄດ້ຢາປີတော့ມາເສັດຈင်းຫາລະ4ຕင်ຈင်းແນ່ກໍຕင်ຈາເອີ້ດາດີ້ອະຕິພີດາວ່າຢາໄດ້ໄປແດ່ພະຍາຊິນກະບຸດູເລດີປິງກະລາວ່າແລ້ວມັດສວາພະຍາດາດຸດີປາລະມີ3ມາວ່າໄດ້ເລີຍດານະປາລະມີດານະອຸປະປາລະມີນະປະປະຕະປາລະມີຫັ້ນເອີ້ດານະປາລະມີສູດາກໍດີວ່າແລ້ວສູດາပေးတာကန္နာလူတာတဏ္ဍာမျိုးမျိုးတွေဒါကတော့ဒါနပါရမီပဲဒါနဥပပါရမီကြတော့ဒီတမက်ပစ္စည်းတွေမဟုတ်တော့ဘူးတက်ရှိမိမိရဲ့ခန္ဓာကိုယ်အစိတ်ပိုင်းတွေကိုပေးလူတာမျိုးကြတော့ဥပမာမျက်လုံးလူတယ်နော်အဲဒါကဘာလဲဆိုတော့ဥပပါရမီဖြစ်သွားနော်ဥပပါဒါနပရမတ္ထပါရမီကြတော့အသက်ပါလူနိုင်တယ်အသက်ပါပေးလူပြီးတော့ကိုကျင့်တာအဲအဲ့လိုဘာလဲဆိုတော့ဖြစ်ကျင့်တာကြတော့ဒါနပရမတ္ထပါရမီဒါနပရမထပါရမီအဲ့ဒါဒါနပါရမီကတော့ယူယူအဲဥစ္စာပစ္စည်းတွေလူတယ်ပေါ့နော်ဒါပေးတယ်ကန်းတယ်လူတယ်တန်းတယ်အဲဝိသန္တရာကတော့နော်ဒါနတွေအများကြီးပါလဲဆိုတော့နော်အဲ့ဒါပေးတာကန်းတာပါအဲမလူဘူးတာမရှိအောင်ဆိုမရလဲလူတယ်နော်ဒါသားတွေလည်းပါလဲလူတယ်အ
အဲလိုလူဓာတ်တွေကတော့ဒါနပါရမီကြီးပဲထားဘူးကိုယ့်ရဲ့အင်္ဂါခြေလက်ကိုလူဓာတ်ကြတော့ဒါနဥပပါရမီပေါ့အသက်ကိုပါဆွန့်ပြီးတော့ဖြည့်ကျင့်တာကြတော့ပရမတ္ထနော်ဒါနပရမတ္ထပါရမီပေါ့ဒါတွေသိပြီးသားတွေပါဆွန့်ခြင်းကြီး၅ပါးကဲဆွန့်ခြင်းကြီး၅ပါးလည်းပဲဒါနပရိစ္ဆာကပါလဲဥစ္စာဆွန့်တယ်ပုဒ္ဒပရိစ္ဆာကပါလဲသာသမီးတွေကိုဆွန့်တယ်ပရိယပရိစ္ဆာကပါလဲအဲဇနီးမယားတွေကိုလည်းဆွန့်တယ်အင်္ဂပရိစ္ဆာကကိုလက်အင်္ဂါတွေကိုလက်အင်္ဂါတွေကိုစွန့်နေဒီဝိဒပရိစ္ဆာကိုတက်ကိုစွန့်နေအသက်ကိုစွန့်တာတက်ကိုစွန့်အဲ့လိုစွန့်နိုင်တာပေါ့နော်အဲ့ဒါစွန့်နိုင်တာအဲအဲ့ဒီဟာဆိုစဉ္ကြီးကပါနောက်တစ်ခါနံပါတ်6တိဒဂိရုနတ်သားဘဝဖြင့်နတ်စည်းစိမ်ကိုခံစားရ၌အဲ့နတ်စည်းစိမ်ကိုခံစားရ၌တိဒဂိတုလေဒါဘုရားမဖြစ်ခင်ဘဝဘာလဲဘုရားမဖြစ်ခင်ဘဝပေါ့အဲ့ဒါတေတဂိတုနတ်သားဘွားဖြင့်နတ်စည်းစိမ်ကိုခံစားရတဲ့လူရိအရေးတွားဖြင့်58ဂရီအနစ်6သန်းနော်ဗါလဲ58ဂရီအနစ်6သန်းအဲ့ဒါဒါဘယ်နတ်ပြည်ရဲ့အသက်လဲ58ဂရီအနစ်6သန်းတေတောတိတတိတဘယ်နတ်ပြည်ရဲ့အသက်တန်းလဲတိတာနတ်ပြည်တိတာနတ်ပြည်ဟေးသတ္တန်တုတ်တိတာနတ်သာတေတဂေတုနတ်သာတာဝရိနာလားပြည်အဲတုတိတာပဲပြည်တုတိတာပြဟုတ်တယ်တုတိတာတုတိတာပါပြည်ဟုတ်လားသတ္တန်ဟုတ်ပြီသတ္တန်အဲကဲဟုတ်ပါပြီ58ဂရီနဲ့ပါလေအနှစ်6သန်းနံပါတ်ခွန်ကြတော့ဖျားဖြစ်တော်မူပါရဲ့နတ်မြတ်မာတို့တောင်းမအပ်သောသကားရက်ကအဲကဲဟုတ်ပြီတကားတယောက်ဖတ်ကြည့်ပါဦးဗျာတကားခုနတုန်းကအလောင်းမင်းအလောင်းမင်းဖျားဖြစ်အပ်သောခါတံပါပြီအဲ့ဒါလေးကစဖတ်စမ်းပါဦးခုနတကားတော့ဖတ်ပါဦးဗျာလူပြေခုနဖြေတဲ့တကအစင်ပြေပါသလားခင်ဗျခုနဓမ္မမိတ်ဆွေတူဆရာတော်မိတာဖြေလိုက်တာအဲ့တရားပြန်ဖြေပြီးပါခင်ဗျဘယ်သူလဲမသိတိုင်ကြားပါသလားခင်ဗျလူသက်တာအလောင်းမင်းအဲ့ဒီကုနာတကယ်အရင်ပဲအဲဒကမလေးပဲဖတ်ပါဗျအာမြင်လားဘုံဘုံစားကောမမြင်အောင်ဘယ်လိုဖြစ်ပါလဲရရအလောင်းမင်းအလောင်းမင်းပြဖြစ်တော့ခါကဲတော့ခါလောကသုံးပါးနိုင်ဒုနဲ့မြမတတော်မျိုးကြီးချိုးဒီလိုစီရွေးဘုရားဖြစ်တော်မူပါဘုရားဖြစ်တော်မူပါအဲဒါကတော့တောင်းပန်တဲ့စကားပေါ့ဒါဘုရားဖြစ်တော်မူပါလို့ဝိပ္ပစီဘုရားဖြစ်တော်မူပါလို့တောင်းပန်တာပါဗျာဒါပါအထူးအသိမရှိပါဘူးအဲ့ဒါလေးပါအဲနောက်တစ်ခါဘုရားလောင်းဖွားတော်မူရာတိုင်းပြည်တဲ့လာတဲ့နေနက်ခတ်နာရာလေးလေအာတိကြလေးပေါ့ဗျာဒါမေးရင်လဲဒါလေးမေးတယ်ပေါ့နော်ဒါတိုင်းပြည်ရဘယ်ပြည်လဲကပိလောကပိလောမွေးဖွားတာကပိလောပြီကပိလောကပိလောပြီအနည်းမှာမွေးလေဘွားဆိုတောက်ကြာနေဘွားဆိုလာပြီတောက်ကြာနေဘယ်လာမှာမွေးလေဘွားဆိုဘွားဆိုလာဘွားဆိုလာဘွားဆိုလာပြီတောက်ကြာနေတောက်ကြာနေဘွားဆိုလာပြီချာတော့ပြီလေကြာရင်းနေတန်းနေချာတန်းနေနေပါမရေတဲ့ဝိတာခာနှက်ခတ်နဲ့ရှင်းနေပါဗျာ။ဝိတာခာနှက်ခတ်နဲ့ရှင်းနေပါဗျာ။ကြာလိမ့်မှာ။ဝိတာခာနှက်ခတ်။တောက်ကြ။ကုဆုံလာပြီတောက်ကြနေမှာမွေးရ။ဟမ်။ရလောင်းဘွားတော်မူရာတိုင်းကြီး။ဒေတာပါလေ။ဒီအရင်လေးကနှက်ခတ်ကတော့နှက်ခတ်တော့မှလည်းဗျာနော်။အဲလာကနမ်။လာကမဟုတ်ပါဘူး။ကုဆုံလာတာတော့။ကုဆုံလာစီကုဆုံလာပြီ။ကုဆုံလာပြီ။အဲ့ချွတ်မင်းနေ။ဟုတ်တယ်ဟုတ်တယ်။သာမနေတာကိုလည်းမှမှန်သိပါ။အဲဝိတာခာနက္ခတ်ခေါ်တာပေါ့မြန်မာပြည်ကတော့ဝိတာခာနက္ခတ်
အဲ့ဒါဝိသတိဆိုဝိသတိဆိုမှန်တယ်အဲနိုင်ငံတကာမှာတော့အဲ့လိုကျင်းပါဝိသတိဆိုဝိတာကနကဝါဇူလမဟုတ်ပါဘူးကြာကဆုံလာပါနော်ကဆုံလာဆုံလာပြီဟုတ်တယ်အဲ့ဒါတော့ဒါမားနေတာသိကြပြီဟုတ်ပြီနောက်တကသုံးဆောင်ခံစားသောရှင်နှန်းသုံးဆောင်တယ်ရမ္မတုပတုရမ္မနော်ရမ္မအဲ့ဓမ္မကမွေးမွေးလျော်ပွဲမွေးလျော်ပွဲကောင်းတဲ့နေရာလို့ပြောတာဗရမဒုက္ခဆိုတဲ့ဒုက္ခတင့်တယ်တဲ့တင့်တယ်တဲ့နေရာပြောတာဘုသူရမ္မကလည်းပဲပါလဲဆိုတော့သူကလည်းကောင်းရမ္မကလည်းပါလဲမွေးလျော်ပွဲကောင်းသောမွေးလျော်ပွဲနော်ဒါအဲ့နေရာပေါ့အဲ့ဒါကိုနန်းပြတ်တ3ဆောင်သူရမ္မသူပါသူရမ္မနော်ဒါလေးကိုမှတ်ထားပြအဲ့သုံးဆောင်ခံစားတဲ့ရွှေနန်းသုံးဆောင်ဆောင်းຫນွေမူပေါ့ဟာလဲဆောင်းຫນွေမူຢາດີဥရု3ခု3မျိုးမှာ3မျိုးနဲ့လိုက်ရောညီထွေအောင်ပါလဲဆိုတော့ဆောက်ထားတဲ့နန်းရွှေနန်းသုံးဆောင်နော်ဒါဘာကိုစောက်တဲ့ဟမ်အဲဆောင်းຫນွေရင်တော့ဆောင်းຫນွေအတွက်ကတော့တော်တော်ထူးထူးထဲထဲဆောက်ထားမဲ့သဘောရှိတာပေါ့နော်ဒီရည်ရည်အတွက်ဆိုလို့ရှိရင်တော့လေလေဝင်လေအတွက်ကောင်းအောင်ပါလေစောက်ထားတဲ့သဘောရှိမှာနော်ဆက်ကိုကားအတွက်လည်းလုံလုံချုံချုံစောက်ထားတဲ့သဘောရှိအဲ့ဒါတော့ဟုတ်ပြီဒီနာမည်လေးတော့တည်ထားရပါပြီဆန်သာကောင်းမြင်းသမီးအရေးအတွက်ဒါအဲ့ဒါတော့ဘာလဲတော်တော်မှုရှိတော့မြင်းသမီးအပေါင်း၄တောင်း၄တောင်း၄တောင်းနဲ့နော်အချွေရန်ချွေရန်မြင်းသမီးတွေရော၄တောင်းပေါ့နော်ဒါဟုတ်ဟုတ်ပြီဗျာဒါ၄တောင်းကြည်ချင်းကြီး၅ပါးဒါတွေလည်းပဲယဉ်ကျေးမှုသင်တန်းမှာပါတော့ကာလဒီပဒေတာကုလမာတုအာယုပရိစေတာအဲ့ဒါကာလဆိုတဲ့ဘာလဲဆိုတော့အချိန်ခါပေါ့နော်ဒါတရားအဖြစ်နော်ဒါဟိုပွင့်ဖို့သိလျော်တဲ့အချိန်ခါဒီပကျွန်းနိုင်ငံဒေတာအယက်ကုလကဘာလဲဆိုတော့မြတ်စွာဘုရားပွင့်တော်မူမဲ့အချိန်မှာဘယ်မျိုးကုလဆိုတာအမျိုးပေါ့ဘယ်မျိုးကအမျက်ဆုံးလဲမြတ်စွာဘုရားကသူဆင်းရဲမျိုးကလာတယ်ဆိုလည်းပဲကြီးညိုပွဲရမကောင်းကဲ့ရဲ့စရာလူဖြစ်နေမှာပေါ့နော်ဒါဟိုတိုင်းဖြစ်တော့အမျိုးညံ့ကလာတယ်ကွာဆိုရင်တော့အဲ့ဒါဝင်ဖြစ်တော့အမျက်ဆုံးသောအမျိုးဖြစ်ရမယ်ဆိုတော့အဲ့ဒီအချိန်မှာမင်းမျိုးကပါလေအမျက်ဆုံးပေါ့နော်မင်းမျိုးအမျက်ဆုံးဒါမင်းမျိုးမှာပဲသွားပွားမာတုအာယုပရိစေတာမာတုအမေရဲ့အာယုအသက်ပရိစေတာအပိုင်းချကိုကြည့်ရမယ်အမေရဲ့အသက်ကလည်းသူ့ကိုဖွားပြီးသူ့ကိုဖွားပြီး9ရက်ဆိုရင်နှစ်ရွာဆန်းရမယ်အဲ့ဒီအသက်တန်းရှိရမှာပေါ့ရသော်ဘုရားကိုဖွမ်းမြင်လိုက်တဲ့မေတော်ဟာတဲ့အဲ့ဒါဇီဒီထိုက်သွားတာပေါ့နော်ဇီဒီထိုက်သွားတဲ့အခါကျတော့ဒီကျန်တဲ့ဘာလဲဆိုတော့အမျိုးသားတွေနဲ့နော်ဟာဘောရင်ပေါ့ဟိုနေထိုင်ခွင့်ဘာလဲဆိုတော့မရှိတော့ဘူးပေါ့နော်ဟာအဲ့ဒါကြောင့်မလို့မေတော်ရဲ့အသက်တန်းကိုလည်းဘာလဲဆိုတော့ကြည်ရတာပေါ့နော်ဟာမေတော်ဟာသူ့ကိုမွေးပြီး9ရက်နေရင်အဲဘာလဲဆိုတော့နှက်ရွာဆန်ရမယ်အဲဒီလိုအသက်တန်းအပိုင်းချကိုလည်းကြည်ရအဲလိုကြည်ပြီးတော့မှနာတာဟိုရင်ဖြစ်တာပေါ့အဲကြည်ချင်းကြီး၅မျိုးကိုဘာလဲကြည်တယ်နမေကြီး၄ပါးတော့သိပါပြီသူသူနာစီရဒုက္ခရစရိယာကျင့်တော်မူသည့်နှစ်ရည်အတွက်က6နှစ်ဒါရီယာရည်မကြီးဘူးနာသိပြီးသားရည်နောက်ပြီးတော့ကနာနုဇွမ်းအလှခံရဌာနအဇပါလညောင်မီရင်သိတယ်နော်လူတန်းသူကဘယ်သူလဲသူဇာတာတထေသမီးသိကြတယ်နော်အဲ့ဒါဖုံးပေးရနေရာကနေရင်ဇရာမြစ်ကန်းနာတဲ့နော်နေရင်ဇရာမြစ်ကန်းနာရင်ဇရာနေရင်ဇရာနေရင်ဇရာအဲ့ဒါနေရင်ဇရာကိုသွားတယ်ဂျာကောင်းနဲ့နေရင်ဇရာလို့ခေါ်ပါတယ်သူကနေချင်းစရာသွားပြီးတော့နော်အဲ့လိုသွားပြီးတော့တန်ထွက်တန်သွားမထွက်နဲ့နော်နေချင်းစရာမြစ်လို့သွားမထွက်နဲ့နော်နေရင်စရာနော်ဟုတ်ပြီမာဘောရီမန္တန်တို့ကြွတော်မူရအဲနေသနာမြတ်ကမှရွှေခွက်မျောတယ်ပေါ့ဗျာအဲ့ဒါတွေဘာတွေလဲရှိတာပေါ့နော်အဲ့ဒါဒီမှာတော့အချုပ်လေးရေးထားတာမာဘောရီမန္တန်တို့ကြွတော်မူရရှေးဥစွာဝင်အံ့ဟုကြံရွယ်သောအရာတောင်အရာတောင်ရက်ပါပဲရက်ဟ
ကျန်ရွယ်သောရက်ကဘာလဲတောင်းအရက်တောင်းရက်ဘာလဲတောင်းပဲအရက်ကျူးစာမဟာဗောဓိမြေကိုဝင်ဖို့ကျန်ရွယ်သောရက်ကဘာလဲတောင်းအရက်ရက်တော်မူသောနေရာရက်တော်မူသောနေရာကအရှိမြောင်တော့အရက်အဲ့မှာနှစ်နည်းရှိပါလေတဲ့အရှိအရက်လို့လည်းတချို့ကပြောတယ်တဲ့နားလားဟုတ်ကျမအဲ့ဒီမှာလဲဘာလဲဆိုတော့နောက်ကအဲ့ဒီမှာပရင်ပဲမျက်ရှိစုပ်လူတန်းနဲ့လူမျက်ရှိစုပ်လူတန်းနဲ့မျက်ရည်တမားလို့ဆိုတာပေါ့မျက်ရှိစိတ်မျက်ရှိစုပ်လူတာကတုတ်တိယ20တုတ်တိယ20ငယ်တချို့ကလည်းတတိယတဲ့တတိယဆိုရင်မောင်ချမ်းသာလို့အဓိပ္ပာယ်ရတော့တုတ်တိယဆိုလို့ရှိရင်လည်းပဲအဲတန့်စင်တဲ့ပုဂ္ဂိုလ်လို့ပြောရမှာပဲနော်အဲ့ဒါတုတ်တိယ20လို့လည်းခေါ်တယ်ဒုတိယနဲ့စေဒုတိယလို့ခေါ်တယ်နော်ထင်အဲအဲ့ဒါမျက်ရှိစုပ်လူတဲ့လူကဘယ်သူလဲဗောဒီနာမည်လေးဒါလေးတွေမိတယ်ညံတော်သုံးပါးနဲ့ရရာကာလအဲဆက်စားပြဗောဓိပင်မှာကံပစ္စတညငါမထဟုဗာလေဖျားမဖြစ်တည်းငါမထဟုဆိုပြီးတော့ဗာလေအဲအဋိဋ္ဌံတဲ့ခါမှာအဲ့ဒီမှာရှိဥစွာညဥ်ယံလို့ခေါ်တာပေါ့ပူရိမယံကိုညဥ်ယံလို့ခေါ်တာပေါ့ညဥ်ယံမှာပါလေပုပ္ပီနိဝါဒဉဏ်ရတယ်မျက်စိမဉဏ်မျက်စိမယံဖြစ်တဲ့တန်းကောင်ယံမှာတော့ဗာဉဏ်ရတယ်ဆိုဒိဗ္ဗစကုဉဏ်ရတယ်ပစ္စည်းမယံဆိုတဲ့မိုးတောက်ယံကြတော့အာတဝက္ခယဉဏ်ကိုရတယ်ပေါ့နော်ဒါကတော့ဉဏ်တော်သုံးပါအချင်းချုပ်ပေါ့ပုဒ္ဓအာခေါ်တာပေါ့ဗာလေပုဒ္ဓအာဘယ်လိုမှတ်လဲဘယ်လိုမှတ်ပါသလဲပုဒ္ဓိအာပုဒ္ဓိအာအရိယစေလေးမာနလေးပဲမှတ်ထားပေါ့ပထမယံဒုတိယယံပုရိမယံဆိုတာညဥ်ယံသံကောင်ယံပုဒ္ဓိအာအဲဟုတ်တယ်အနောက်ကဘာလဲဆိုတော့မိုးတောက်ယံဟုတ်ပြီနော်အဲ့ဒါဒါအချိန်မှာပဲပုရိမယံဆိုတော့ညဥ်ယံခေါ်တာပေါ့ညဥ်အချိန်ကအဲ့ဒါလေးလည်းမေးရပါတယ်အဲညံတော်သုံးပါးနဲ့ရကာလကိုပြည့်စုံပါဆိုပြီးတော့ဒါလေးလည်းမေးရသာတကတကူပြာရိယပြတော်မူကြီးရဲ့ရည်ရွယ်ချက်ကဒါခုနအဲ့ရှိသောဥယျာဉ်သောစိုက်ထားတဲ့တရက်ပင်ရင်းမှာပါလို့ဆိုဒိဋ္ဌိတွေကိုနှိမ်နှင်းခြင်းကစုံစုံသောယမကပြာရိယကိုပြတာဒိဋ္ဌိတွေကိုပါလဲနှိမ်နှင်းခြင်းကပြပါတယ်နော်ဒါလေးလည်းပဲအဲ့ဒီမေးပါတယ်အခုလို့ဒါဒီမိဒန်လေးပတ်ကြည့်လိုက်တော့လေဗုဒ္ဓဝင်ပါပဲเนาะဗာလဲဗုဒ္ဓဝင်အချင်းချုပ်လေးပေါ့เนาะအဲဒါလေးတွေကတော့သူသိပါတယ်ဗျအဲဘာမှမခက်ဘူးဒါကြောင့်မလို့ဒီဘာသာကအာသာမှာသွေးပြဒီဘာသာကတော့လွန်လွယ်တဲ့ဘာသာအမှတ်ကငါ့ဖို့ပြီးငါ့ဖို့ငါ့ဖို့လုံးအပြည့်ရကြတယ်တချို့ဖြေနိုင်ကြတယ်เนาะအဲငါ့ဖို့လုံးအပြည့်အမှတ်ပြည့်ရတဲ့လူတွေရှိတယ်အဲဆိုတော့တော်တော်များများဒါဖြေနိုင်တယ်တကူပြာရိယပြတော်မူသောအရာဆိုတော့ခုနပါသွားပြီသာဝတိပြည်နီးပါလေကာဏမြည်ရှိသောဥယင်သောဒီဆက်ရသောတရက်ပင်ဤပါလေအရင်မှာတကူပြာရိယပြတယ်ဒါခုနပါသွားပြီဒါလေးတော့မှတ်သားတာနတ်မြည်တို့ကြွားရောက်၍ဗိဓမ္မာဒေသနာဟောကြားပုံအစီအစဉ်နောက်ဘလို့ကြွလဲဆိုဘုရားရှင်ဒီသုံးဘောအမြနင်း၍တာဝရိန်သာနတ်မြည်တို့ကြွားတော်မူပြီလေအရာပင်လကတိပင်ဤအရင်ခင်းသာသောပန္နုကပလာကြောက်ပြထက်၌နေမင်းကဲ့သို့တင့်တယ်စွာနေတော်မူလျက်ဗိဓမ္မာဒေသနာကိုခေါ်ကြားတော်မူပါသည်အဲကြွားရောက်တာဘလို့ကြွားရောက်တယ်လဲနှစ်လမ်းသုံးဘဝကြွားရောက်တယ်တဲ့နော်အဲဘယ်မှာဟောတာလဲပင်လကတိပါလေတောင်ရင်သာနှက်ပြီပင်လကတိပင်အရင်အဲပင်လကတိပင်ပင်လေလဲပါလေကတိပင်လဲပါနော်ပင်လကတိပင်တွေ့ဘူးလားတယ်ဟုတ်ပါဦးခင်ဗျာဟလာဒီဘူးကဲရှေ့ကပင်လဲမပါဘူးကတိပင်ရောတွေ့ဘူးလားတွေ့ဘူးလားကတိပင်တော့တွေ့ဘူးလားကတိရှိတယ်အာရဟုတ်ပြီလားအဲဘုန်းတို့လည်းကတိပင်တော့တွေ့ဘူးတယ်ပင်လဲပါတယ်တော့ဘာမှမပြောတတ်ဘူးကတိပင်ကတော့ဆူးလေးတွေရှိတယ်ဗျာနော်လေးတွေကဘာလဲဟိုချွတ်တက်တက်တော့မဟုတ်ဘူးသူကငုတ်ငုတ်စီစီဆူးလေးတွေရှိတယ်နော်
ဘာလဲဆိုတော့ပင်ဟုတ်ပါဘူးအဲဟုတ်တယ်ဟုတ်တယ်ကတိပင်ကတော့နည်းနည်းတော့ရှားပြီတချို့ယွာနံပါတ်ကကတိပင်ယွာဆိုရှိတယ်နော်အဲ့လိုတော့မှမဲ့တဲ့ယွာရှိတယ်အဲ့ဒါကတိပင်ကဆူးလေးကြီးရတော့ငုတ်တူတူလေးတွေနဲ့နော်ဒါနည်းနည်းဆူးတယ်ပေါ့အဲဒါအိုက်တော့သူကချွန်ချွန်တက်တက်ကြီးဟိုရင်ရှည်ရှည်ကြီးမဟုတ်ဘူးငုတ်စီစီလေးတွေနဲ့အဲငငယ်ရတော့တွေ့ဘူးတာပဲဗျာအခုတော့တိတ်တော့မှမှတ်မိတော့အဲဒီပင်တိုင်ကတိပင်ရင်ခင်းတာတော့ဘန္နုကလာကြောက်ပြတဲ့နိုင်ဘယ်လိုဒါကတော့တရုတ်ဖို့အဖွဲ့အနှွဲပေါ့ဗျာ။နော်ဗာလေးတရုတ်ဖို့အဖွဲ့အနှွဲပြောမှာပေါ့။ကြောက်ပြတဲ့မှာအဲတစ်ပင်ကြီးပင်လက်ကတစ်ပင်ကြီးလည်းပဲမြင်လိုက်ပေါ့။အဲဒီမှာဗာလဲဆိုတော့ခင်းထားတော့ပန္ဓုကလာကြောက်ပြရှိတယ်။နေမင်းကဲဆိုတင့်တယ်ဆိုတာနေပြီးတော့မှအဘိဓမ္မာဒေသနာဟောကြားတော်မူပါတယ်။နော်။အဲဘယ်လိုဟောကြားသလဲဆိုရင်အဲ့ဒီလိုဟောကြားပါတယ်လို့ပြောတာပါပဲ။ဒါကတရုတ်ဖို့အဖွဲ့အနှွဲပါပဲ။ဒါတော့နော်။ဗန္ဓုကဗလာကြောက်ပြခင်းရဌာနဆိုတော့ခုနထက်မှလည်းပါသွားပြီပင်လေကတိပင်ရင်းဆိုတော့တော့ပါသွားအဲ့ဒါသူကစာထဲမှာလည်းဒီလိုရှိတော့ပင်လေလည်းပါတော့ပင်လေကတိပင်ရင်းပဲเนาะဟုတ်ပြီအနာရကဗလာဆိုတော့အဘိဓမ္မာဒေသနာမြတ်ကိုဟောကြားရတဲ့အကြီးမှုပြုသောနတ်သားကြီးအမည်နဲ့လအပိုင်းချဆိုတော့ခုနဒါလည်းပါသွားခဲ့ပါခဲ့တန်တုဋ္ဌိသနတ်သားဝါရင်း3လဟောတယ်ပေါ့เนาะဒါဗလာဝါရင်း3လဟောတယ်ဝါရင်း3လဟောတယ်ဆိုတဲ့အခါကျတော့ဘုန်းကြီးတို့လူအသက်နဲ့တာ3လပြနတ်အသက်နဲ့ကြတော့3မိနစ်လောက်ပဲရှိမယ်တဲ့เนาะဒါဗာလဲ3မိနစ်လောက်ပဲကြာမယ်အဲဘာလို့နတ်ပြည်မှာဟောလဲဆိုတာလည်းပဲအဲဒီဥစ္စာเนาะဒါလူပြည်မှာ3လလုံးလုံးတထိုင်နဲ့တရားနာနိုင်ဖို့ရှိပါမလားဘယ်သူနာနိုင်မလဲနာနိုင်ပါဦးပြနာနိုင်ပါဦးနာနိုင်ဖို့မလွယ်ဘူးเนาะဒါကြောင့်လို့တထိုင်နဲ့တပိတ်ထဲနဲ့နာနိုင်ဖို့ဆိုတာနတ်ဒီမှာနာနိုင်မှာဗျာဒါကြောင့်မလို့နတ်ပြည်မှာလည်းဟောရတာအဲမြတ်စွာဘုရားကလူသားဆိုတော့နတ်တွေကို3လလုံးလုံးဒီတိုင်းတထိုင်နဲ့ဟောလို့မရဘူးဟောလို့မရတော့မြတ်စွာဘုရားကဘာလုပ်ရလဲဆိုတော့သွန်စားခြင်းပေါ့သွန်ခံခြင်းသွန်စားခြင်းရောက်ရင်သွန်ခံခြင်းရောက်ရင်နေမိတာဘုရားဆိုတော့ဖန်ဆင်းထားခဲ့တဲ့ဘုရားပေါ့နာတာကိုဘွားဘုရားဖန်ဆင်းထားခဲ့ပြီးတော့ဘယ်ကနေဘလောက်ထိဟောရစ်လီဆိုပြီးတော့နော်နေမိတာဖေရဟောခိုင်းခဲ့ပြီမြတ်စွာဘုရားလူပြည်ပြန်ကြွရတယ်ဗျာလူပြည်ပြန်ကြွပြီးတော့ဗာလဲဆိုတော့ဟိမွန်တာအနောတတအိမ်မာရီတပ်ပေတာမြောက်ကျွန်းမှာဆုံးခံတာစောစားတဲ့အချိန်မှာရှင်သာရိပုတ္တရာခတ်တာပြီးတော့ဟဲ့ဘုကြီးဝငယ်ပြူတာအဲ့ဒီအချိန်မှာရှင်သာရိပုတ္တရာငါတော့တပ်ပြီးမှဗာလီရဲ့ဘယ်ပဲခဏလေးပါဗျာခဏလေးပါဗျာကြီးတဲ့တရားတွေပုံမဖေးရခဏလေးပါဗျာဆိုတော့ဟုတ်ဟိုအတန်လေးမိုက်ခရိုဖုန်းလေးမြူးလုပ်ပေးထားကြပါခင်ဗျာမိုက်ခရိုဖုန်းလေးမြူးလုပ်ပေးထားကြပါခင်ဗျာပုံမမေးကမှဖြည့်ပေးပါတဦးလည်းဖြည့်ပေးပါဖြည့်ပြီးအခါလဲမိုက်လေးပြန်ပိတ်ပေးကြပါစပီကာအတန်လေးကဟိုအရင်အနောက်ရှေ့ဖြစ်နေပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ပြီအဲ့တော့ရေစာလေးတွေကတော့ဘုန်းကြီးကဗာလဲဆိုတော့နားလားအပူပြောပြတာပါအဲ့တော့မြတ်စွာဘုရားကနေမိတ္တဘုရားကိုဖန်ဆင်းပြီးတော့ဘယ်ကနေဘယ်ထိဟောရစ်လေးဆိုပြီးတော့နားလားကိုးပွားဖျားထားခဲ့ပြီးဟောမြတ်စွာဘုရားလူပြီးလူခန္ဓာဆိုတာကဗာလဲဆိုတော့နေ့စဉ်နေ့စဉ်မှာအာဟာရမသုံးဆောင်လို့ရှိရင်ယက်တည်နိုင်ဖို့မရှိဘူးဒါကြောင့်မလို့ဆုံးခံခြင်းရောက်တယ်ဗာမြတ်စွာဘုရားကလူပြည်ဆင်းလာတယ်မြောက်ကျွန်းမှာဆုံးခံတယ်လို့ဆိုတယ်အဲ့ဒါဟိမန္တာကအနောတထအိမ်မှာရေတို့ဘာတို့တပ်ပယ်တယ်ရှင်သာရိပုတ္တရာကလာပြုစုတယ်အဲဝုကြည်ဝငယ်ပြုစုတယ်အရှင်သာရိပုတ္တရာကငါဒါရနေဘယ်အထိဒီနေ့နတ်ပြည်မှာဟောခဲ့ပြီဆိုတာကိုပြန်ပြီးတော့ဗာလဲဆိုတော့အချင်းချုပ်လီဟောကြားပေးတယ်နော်အချင်းချုပ်လီဟောကြားပေးတယ်အဲရှင်သာရိပုတ္တရာကမာတခါတော်တော့လင်းတို့သား900ဖြစ်ဘူးတဲ့ဗာလဲဆိုရဟန်း900ကိုမကျင်းမကျေပြန်ဟောငါရှင်သာရိပုတ္တရာကလေအဲ့ဒီလိုမြတ်စွာဘုရားတာဝတိံသာမှာဟောတာတော့အကျေဝန်းဆုံးဟောတာပေါ့ရှင်သာရိပုတ္တရာကိုပြန်ပြီးတော့အချင်းချုပ်လီဟောပြတာရှင်သာရိပုတ္တရာကခုနအဲဟိုတော့လင်းတို့သား900ဖြစ်ဘူးတဲ့အဲ့ဒီရဟန်း900ပြန်ဟောတာကြတော့မကျင်းမကျေဟောပြနော်
ผมมองได้ไม่จ้าหรอกเนี่ยกดได้หน่อยโอเคขณะส่องดูขณะส่องดูก่อนผมมองไมค์ก็เลยมิวท์เผื่อไว้ ဘုန်းကြီးမိုက်ကမြူးဖြစ်သွားတယ်အဲ့ဒါဆိုတော့ကင်မရာလေးလည်းပိတ်သွားတယ်ဗျာဟုတ်လားကျမဗျာအော်ဒီအော်ဒီဟုတ်ပြီအခုမြင်ရလားအာဖုံးမမြင်ပါဘူး screen share ထားတဲ့ဥစ္စာဖုံးမလိုတာတွေပြန်ပြီးတော့မီနီမတ်လောက်ပြီးပါအောင်ဗျာအများကြီးပေါ်တယ်မလိုတဲ့ screen တွေ screen တွေပိတ်ပြီးပါအောင်ဗျာကျမ ဖော်ဖို့ရကတော့ PDF ဖိုင်ဖွင့်ထားတဲ့ PDF ဖိုင်လေးပဲပေါ်ထားပြီးကျန်တာလေးပြစ်ပြီးပါဗျာ minimize လုပ်ပြီးပါဗျာ 25 26 27 4ခုလေးပေါ်ပါတယ်ရပါတယ်ရပါပြီဗျာမြင်တယ်နော်ကျမရပါပြီမြင်ရတယ်နော်ကျမရပါပြီဗျာမြင်ရတယ်လားဟိတဲ့ဟုတ်ပြီမြင်ရပါပြီဟုတ်ပြီဟုတ်ပြီဟုတ်ပြီ အဲ့ဘာကြီးပြဘုန်းကြီးက25ကိုပြောနေတာပေါ့နော်25ကိုအဲ့ဒါနတ်ပြီမှာဟောတာကအကျေဆုံးနော်အဲ့ရှင်သာတိဗုဒ္ဓဟောတာရှင်သာတိဗုဒ္ဓဟောတာကအကျဉ်းဆုံးရှင်သာတိဗုဒ္ဓကလင်းတို့သားငါးရာဖြစ်ဘူးတဲ့ယဟန်နေကိုဟောတာကမကျင်းမကျေဟောတာဒါလေးလည်းမှတ်သားခဲ့ပေါ့နော်အဲတန်တုတိသာနတ်သားဟောတယ်ဝါရင်သုံးလဟောတယ်ဒါသိပါပြီ အဘိဓမ္မာခုနှစ်ကျမ်းတွင်တိတ်တုတ်ပါဝင်သောကျမ်းမြီဆိုတာကအဘိဓမ္မာရဲ့အစဆုံးသောဓမ္မသင်္ကဏီကျမ်းဖြစ်ပါတယ်။နော်ဓမ္မသင်္ကဏီတရားတွေကိုစုထားတာဆိုတော့မာတိကာအနေနဲ့နော်အဲ့ဒါဟောတာ။တိကမာတိကဒုက္ကမာတိကဆိုတဲ့တိတ်တုတ်တွေပါဝင်သောကျမ်းမြီကပါဠိဓမ္မသင်္ကဏီကျမ်းအစဆုံးသောအဘိဓမ္မာခုနှစ်ကျမ်းရဲ့အစဆုံးကျမ်းပေါ့။ ဓမ္မသင်္ကဏီကျမ်းမှာကန္တကြီး၄ခုရှိပါတယ်စိတ္တုပါဒကန္တာရူပကန္တာတဲ့စိတ္တုပါဒကန္တာကတော့ဒါစိတ်စေတသိက်တွေအကြောင်းပြောတာရူပကန္တာကယုတ်27ပါးနဲ့ပတ်သက်တဲ့အကြောင်းတွေပြောတာနာရနာပြီးတော့နိခေပကန္တာတဲ့နာရအဲနိခေပကန္တာအထကထကန္တာ အဲ့ဒီကန္တာတွေကလည်းပါလဲဆိုတော့နော်ဒါသူကနဲ့သူဟောတယ်ပေါ့ဗျာနော်ဒါဟိုအထကရကန္တာကြတော့လေအထကရမှာအရာောက်ဒီပါဒီပေါ့နော်အဲ့ဒါပဲပုဂ္ဂပါဒီအရာောက်အောင်မယ်ဆိုတာဒီကိုနော်ဒါပြတယ်ဥစ္စာအထကရကန္တာခေါ်တာပေါ့အဲနိခိပကန္တာသူကလည်းပဲပါလဲဆိုတော့တရားတွေကိုချုပ်ပြတာလို့နော်ဒါအဲ့ဒီလို ဩရိနေကန္တာရီပေါ့နော်သူကန္တာနဲ့သူဟောတယ်စေတရူပနိခိပလေးဝအထကထာစေတရူပစေတုပ္ပါဒကန္တာရူပကရူပကန္တာစေတရူပနိခိပလေးဝအထကထာလေးခုမြောက်ကတော့အထကထာကန္တာအဲ့ဒီကန္တာလေးခုအစဉ်တိုင်းဟောထားတယ်ပေါ့နော်အဲ့ဒါဝိထာရဏေယဟောရာဒေသာဒီမှာလာပြန်ပြီဒါဝိရင်သာနတ်ပြည်မှာဟောတာပါလေဝိထာရဏေယ ဝိထာရဆိုတာဗာလေအကျေချေတာပေါ့เนาะဝိထာရဆိုတာဗာလေအကျေချေပြီးပေါ့ပေါ်တော်ပုဂ္ဂိုလ်အမလီဓာရီကတော့ပြောစရာတော့မလိုမြတ်စွာဘုရားတရားနာပရိသတ်ကတန်တုတိသနတ်သာမှုရှိသောစัจ java လာတိုင်တောင်မှနတ်မြမအပေါင်းတယ်နော်ဒါအဲဒီမှာစန္တကုတ္တောမှာနော်မြတ်စွာဘုရားရှင်သာရိပုတ္တရာကိုဟောတာအကျဉ်းဆုံးသင်္ခေပနေရလို့ခေါ်တယ်ဗာလဲသင်္ခေပဟိုတနေ့ကဟောဆရာတော်တွေလည်းပြောကြတာပေါ့ဥဒိတနဲ့သင်္ခေပဆိုတာအတူတူပဲနော်ဥဒိတသင်္ခေပက
အဲတန်ခိတ်လို့ပြောကြတာပေါ့မြန်မာလိုပြန်လို့ရှိရင်တော့အချင်းချုပ်လေးအဲဥဒ္ဒေတာလည်းအချင်းချုပ်ပါပဲเนาะဒါအဲပါဠိဟောရာလေးလည်းတဖြည်းဖြည်းတိုးလာတာပေါ့ဗျနာတိဝိဒ္ဓါရဆိုတော့ဥနာဝိဒ္ဓါရကကျဲတယ်ဒီမဲ့နာတိနာတိအလွန်မကျဲဘူးဆိုရင်နာတိဝိဒ္ဓါရနာတိသင်္ခေပသင်္ခေပကအချင်းအတိကအလွန်နမကျင်းဘူးဆိုတော့မကျင်းမကျဲဟောတာပေါ့เนาะနာတိဝိဒ္ဓါရနာတိသင်္ခိပလို့ခေါ်မကျင်းလွန်မကျဲလွန်ဟောတာကတော့ရှင်သာရိပုတ္တရာကနေပြီးတော့လေးနှုတ်သာဖြစ်ခဲ့ဘူးတဲ့ယဟန်900ကိုဘယ်မှာဟောတာလဲဆိုတော့သင်္ကတနဂူပြီမှာဟောတာဒါလေးတွေကမေးတယ်เนาะအဲ့ဒါလေးတွေကပု္ပ္ပစာမေးတာမို့လို့ဆယ်မှတ်ဖို့မေးတယ်เนาะဆယ်မှတ်ဖို့တော့မေးတယ်ဒါလေးတွေသိလို့ရှိရင်အဲ့ဒါရင်ကျေးမှုသင်္ဍန်တာလောက်ရှိတာပေါ့နော်စရိယ3ပါလောကတ္ထစရိယညာတ္ထစရိယဗုဒ္ဓတ္ထစရိယနော်အဲ့ဒါဗုဒ္ဓတ္ထစရိယဗုဒ္ဓတ္ထစရိယကတော့မိမိအတွက်ဘုရားဖြစ်သူရောက်ဖို့ပါလဲဆိုတော့နော်အဲ့ဒါကျင့်ကြံကြိုးကိုအားထုတ်ကျင့်ကြံတာဗုဒ္ဓတ္ထစရိယပေါ့ညာတ္ထစရိယမြတ်စွာဘုရားညာတ္ထစရိယဒီတော်မျိုးတော်တွေကိုလည်းပဲနော်အဲ့ဒါအဲအတွက်လည်းပဲပါလဲဆိုတော့ကောင်းကျိုးကိုဆောင်တော်မူတဲ့နော်ဆောင်တော်မူတဲ့ကျင့်တော်မူတဲ့ဆိုတာကဗာလဲညာတ္ထစရိယအဲ့ဒါအပြင်လောကတ္ထစရိယဆိုတော့တလောကလုံးရဲ့အကျိုးအတွက်ဗာလဲဆိုတော့ကျင့်ကြံကြိုးကိုအားထုတ်တယ်ဆိုတော့သူကဗာလဲဆိုတော့လောကတ္ထစရိယလို့ခေါ်တာနော်လောကတ္ထစရိယအဲ့ဒီစရိယ၃ပါးလုံးနဲ့ပြည့်စုံနေနော်ဒါလောကလူသားတွေလည်းဒီလိုပဲဗောမိမိအတွက်ပြည့်စုံအောင်ကျင့်ကြတယ်မိမိအတွက်ပြည့်စုံလို့ရှိရင်မိမိစွမ်းနိုင်တယ်လို့ချက်ထွင်ပြီးတော့ဆွေမျိုးညာတကာမိတ်ဆွေတွေဘာနာအဲအမျိုးတော်မှမဟုတ်ဘူးမြတ်စွာဘုရားကအမျိုးလို့ပြောတာမှာခင်ရာဆွေမျိုးလို့ပြောတာနားလားတချို့ကမျိုးတော်ပေမဲ့လည်းမခင်ဆွေမျိုးမဟုတ်ဘူးပေါ့နော်အဲ့လိုရောက်တာပေါ့အဲ့ဒါညာတ္ထစရိယဆိုတော့မိမိရဲ့ပတ်ဝန်းကျင်လောကတွေလည်းကောင်းကျိုးတွေရအောင်ကျင့်ကြံတော်မူတလောကလုံးနဲ့ပတ်သက်လို့လည်းကောင်းကျိုးတွေဆောင်နိုင်အောင်ကြင်ကြံတော်မူတယ်။အဲဒါနော်ဒါဘုရားရဲ့ဝရင်ပေါ့နော်အဲဒါစွန့်ဆောင်ရည်ပေါ့။ဘုရားရဲ့စွန့်ဆောင်ရည်အနေနဲ့အဲတို့ကလည်းဘုရားရဲ့သားတော်သမီးတော်တွေဖြစ်တဲ့အခါကျတော့ဘုရားရဲ့သားတော်သမီးတော်တွေဖြစ်တဲ့အခါကျတော့ဟောမိမိအကျိုးအတွက်လည်းပဲမိမိအကျိုးရှိအောင်လည်းပဲမိမိပါလဲဆိုတော့ဆောင်ရွက်ရတယ်။အဲကိုယ်ကျိုးကိုစီဝါပြည့်စုံအောင်ဆိုပြီးတော့ပညာတွေလည်းသင်ကြရဲဗျာနာတာစီဝါဥစ္စာတွေလည်းရှာကြရဲဗျာအေးအဲ့လိုပို့လုံနိုင်ပို့ရှာနိုင်ပို့ပြီးတော့ဆောင်ရွက်နိုင်အောင်ကြိုးစားတယ်ကြိုးစားတဲ့အတွက်ကြောင့်မလို့လဲထိုက်တင်တယ်လို့ပညာတွေပြည့်စုံတဲ့ဥစ္စာတွေပြည့်စုံတဲ့ဟောမိမိပတ်ဝန်းကျင်ကိုလည်းပဲပါလဲဆိုတော့အဲငါတို့ကုညီနိုင်စွန့်ပါလဲဆိုတော့အဲဖိမနိုင်ပီကန်နိုင်စွန့်ကျဲနိုင်တဲ့ပုံစံတွေဖြစ်အောင်အဲဒီလိုထိအောင်ကြိုးစားတယ်အဲ့ဒီတဲ့ကြဲကြဲပြန့်ပြန့်ဆိုလို့ရှိရင်တော့တလောကလုံးပဲပုံကူမဆူမိမိတို့ဟာကုညီခြင်းနဲ့ရိုင်းပင်းခြင်းနဲ့ထောက်ပံ့ခြင်းနဲ့ပီကန်ခြင်းနဲ့နော်အဲအမျိုးမျိုးဆောင်ရွက်ပေးခြင်းနဲ့ဆိုတာတွေဟာလောကတ္ထစရိယခေါ်တာပေါ့အခုပဲဘုန်းကြီးတို့ဗာလဲဆိုတော့အခုလို့ OCM ပေါ့ Open Concept မြန်မာနော်ဒါအခုလို့အဲဒီဝရင်းနေဆောင်ရွက်ကြတယ်ဝင်ရောက်ပြီးတော့တင် जा ပေးကြတဲ့ဆရာမကြီးတဲ့နော်အဲ့ဒါဘုန်းကြီးတို့ကဘာလစာမှလည်းမပေးနိုင်ပါဘူးเนาะမပေးနိုင်ပါမယ်လို့သူတို့စေရနာတရားတရားတွေနဲ့ဝင်ရောက်ပြီးတော့နော်အဲ့ဒါတင် जा ပေးနေကြတယ်ဘယ်အရက်ဘယ်ဒီသားကတက်တဲ့လူပဲဖြစ်ဖြစ်အကုန်လုံးဗာလဲဆိုတော့ပညာကြီးဖြန့်ဝေပေးနေတယ်ပေါ့နော်အဲ့ဒါပြဝေပေးနေတာဟာနာရပြောမယ်ဆိုလို့ရှိရင်တော့ညာတ္တစရိယတွေမကဘူးတဲ့လောကတ္တစရိယပါနော်ဆောင်ရွက်တဲ့အနေနဲ့နော်ဆောင်ရွက်ကြတာဖြစ်ပါအဲ့လိုနဲ့ဘုန်းကြီးတို့ရဲ့ Open Course မြန်မာမှာဆရာမပေါင်း90လောက်ဖြစ်ပါပြီနော်အဲ့ဒါ90လောက်ဟာအတီးတီးသူဘာသာရဆိုင်ရာဘာသာရဆိုင်ရာတွေဝင်ရောက်ပြီးတော့သင်ကြားပြသပေးနေကြတာဖြစ်ပါတယ်ဒါလောကစာပေဓမ္မစာပေရောလောကစာပေ
လောကရစရိယပဲလောကစာပေတွေသင်ပေးတာလောကအတွက်အကျိုးရှိတဲ့အရာတွေကိုသင်ပေးတဲ့အတွက်လောကရစရိယထဲမှာပေါ့နော်ဒါလူတိုင်းလူတိုင်းဟာဘုန်းကြီးယဟန်တန်ဃာတွေကလည်းမြတ်စွာဘုရားရဲ့သားတော်သမီးတော်တွေလူတွေကလည်းပဲမြတ်စွာဘုရားရဲ့သုံးမတရားတွေကိုအဲလိုက်နာကြနော်ဒါလေးစားကြကြည်ညိုကြတဲ့အတွက်ကြောင့်မလို့ဘုရားရဲ့သားတော်သမီးတော်တွေပဲဒါကြောင့်မလို့ဘုရားလမ်းစဉ်တိုင်းကြင့်ကြံတဲ့အနေနဲ့အခုလိုပဲပါလဲဆိုတော့မိမိတို့နဲ့တီးတီးမတီးတီးဘာသာတူတူမတူတူနော်ဒါအယောင်အသွေးတူတူမတူတူနော်ဒါအမျိုးတူတူမတူတူအကုန်လုံးအတွက်ပါလဲဆိုတော့နော်ဒါပညာလူကျင်တဲ့ပုံကိုယ်တွေအကုန်လုံးပညာယူနိုင်ကြတယ်ဆိုတဲ့အနေနဲ့နော်ဒါအခုလိုဘုဘင်ကောဆက်မြန်မာကအခုလိုတင် जा ပူချတာခြားခြားသောအဖွဲ့အစည်းမျိုးစုံတွေလည်းပဲဒီလိုပေါ့ဆောင်ရွက်နေကြတာနော်ဒါအများကြီးရှိတာပေါ့နော်ဒါအများကြီးရှိကြပါအဲ့လိုရှိကြတဲ့ဥစ္စာတွေမှန်သမျှဟာပါလဲဆိုတော့လောကထစရိယာဒါဘုရားလမ်းစဉ်တိုင်းလိုက်ပြီးတော့နော်ဒါဆောင်ရွက်နေကြတာဖြစ်ပါတယ်ဗျနော်ဒါစရိယာ၃ပါးအနေနဲ့နော်ဒါပြောလို့ရှိရင်အေးဒါကောင်းပါပြီနောက်တစ်ခုနိဒန်း၂ပါးနိဒန်း၃ပါးဆိုတာရှိတယ်နော်နိဒန်း၂ပါးတို့နိဒန်း၃ပါးအဒါရှိပါတယ်နိဒန်းနှစ်ပါးပါလဲနိဒန်းသုံးပါးပါလဲပေါ့နော်နိဒန်းနှစ်ပါးကတော့ဘုန်းကြီးတို့ပါလဲဆိုတော့အဓိကမနိဒန်းနဲ့ဒေသနာနိဒန်းလို့ခေါ်ပါတယ်အဓိကမနိဒန်းနဲ့ဒေသနာနိဒန်းအဲဒါကတော့ဒီချာတော့မှတ်ထားမှာဒါလေးတွေလည်းစောင့်မမေးတယ်အဓိကမနိဒန်းဆိုတာပါလဲဆိုတော့အဘိဓမ္မာကိုတိကျောင်းဖြစ်သောတပ်ပိညုတဉဏ်ကိုဖြစ်စေတတ်သောပါရမီစာကစရိယတုသည်အဓိကမနိဒန်းလို့ခေါ်တယ်တဲ့နားလားအဓိကမနိဒန်းလို့ခေါ်တယ်ဘယ်ချိန်ကာလနေဘယ်ချိန်ကာလအထိဆောင်ရွက်တဲ့ကာလအပိုင်းခြားပြောပါဆိုရင်တော့နိယတဗျာဒိတ်ကိုယတိမဇ၍ဒီပင်ကရာမြတ်စွာဘုရားခြေတော်ရင်မှာနော်နိယတဗျာဒိတ်ကိုယတိမဇ၍ဘောဓိပင်နဲ့ရွှေပလင်တိုင်အောင်သောကာလသည်အဓိကမနိဒန်းနားလားအဓိကမနိဒန်းအဲ့ဒီဒေသနာနိဒန်းကြတော့ဒေသနာနိဒန်းကြတော့တရားဟောတာပေါ့ဒေသနာဆိုတော့ဗာလေတရားဟောတာအဓိကမကတော့ဒီသဗ္ဗညုတဉာဏ်ရအောင်ကျင့်တဲ့ကာလလို့ပြောရမှာပေါ့နော်ဒါကျင့်ကြံကြိုးကိုရတဲ့ကာလကအဲ့ဒါဒီပင်ကရာမြတ်စွာဘုရားခြေတော်ရင်ကနေဗျာရိယတိမှာဗောဓိပင်နဲ့ရွှေပလင်တန်အောင်သောကာလဒီမဉ္ဇဉ်ဖူဉ္ဇဉ်သဗ္ဗညုတဉာဏ်အတ္တခယဉ္ဇဉ်ဆိုတဲ့ဒီအသိဉာဏ်ကြီးရအောင်အာထုတ်ခဲ့ရတဲ့နော်ဗာလဲဆိုတော့ဏိဒံအကြောင်းတရားပဲတဲ့နော်အဲ့ဒီဘောဓိပင်မှာပဲဗာရသွားလဲဆိုတော့မဉ္ဇဉ်ဖူဉ္ဇဉ်ဘုနာဘုဗ္ဗေနိဗ္ဗာန်ဉာဏ်ဒိဗ္ဗစကုဉာဏ်အတောခယဉာဏ်သဗ္ဗညုတဉာဏ်အကုန်လုံးအဲ့ဒီဉာဏ်တွေအကုန်ရသွားအဲ့ဒါအဓိကမဆိုတာကတော့မဉ္ဇဉ်ဖူဉ္ဇဉ်သဗ္ဗညုတဉာဏ်ဤအဓိကမပေါ့နော်အဲ့ဒီအတွက်ရဏိဒါနဆိုတာအကြောင်းဏိဒါနဆိုတာဗာလဲအကြောင်းအဲနိဒန်းဆိုအဲအဲ့ဒါကတော့အဲ့ဒီကာလာပိုင်းခြားနေအဲ့ဒီဥစာလေးတွေကတော့မှတ်သားထားရမယ်ဗျာနော်ဒါနမနေ့ကျတော့ဗိဓမာကိုဒေသနာနိဒန်းကျတော့ဒေသနာမြတ်စွာဘုရားဒေသနာကိုစဟောတာဘယ်ဒေသနာလဲဆိုတော့ဓမ္မစัจ Java လဲဓမ္မစัจ Java နတ်တရားဥခေါ်တာပေါ့ The First Sermon လीThe First Sermon ဆိုတဲ့ဓမ္မစัจ Java တဲ့အဲ့ဒါကတော့ဗာလဲဆိုတော့အစဆုံးတရားစဟောတယ်ဗောဓိပင်နဲ့ရွှေပလင်ကနေစ၍ပင်စဝဂီ၅ဦးတို့ကိုတရားဓမ္မစကြာတရားဟောတော်မူသည့်တန်ရသောကာလတည်းဗာလဲဒေသနာနိဒန်းတဲ့နော်ဒေသနာဆိုတရားဟောတာနိဒါနကအကြောင်းတရားဟောဖို့အကြောင်းကတော့မြတ်စွာဘုရားဗောဓိပင်နဲ့ရွှေပလင်မှာဘုရားဖြစ်သူရောက်ပြီးတော့ဘုသူကိုတရားဟောရမလဲအရင်ဆုံးဘုသူတရားဟောရမလဲလို့စဉ်းစားတဲ့အခါမှာမြတ်စွာဘုရားပါလဲဆိုတော့အလာရတို့ဥရကတို့လည်းပဲအရူဝဗြမဘုံကြီးရောက်ကုန်ပြီတရားဟောလို့မရတော့မနာနိုင်တော့ရုပ်မှမရှိပဲနားမှမရှိပဲနားလားအဲ့လိုဟိုရင်းပြတဲ့ကသူတရားရတဲ့သူဆရာကြီးအရင်ဆုံးဟောမယ်ဆိုတော့မရှိတော့နောက်ဆုံးတော့ဘုသူဟောရမယ်ဆိုတော့သူနဲ့အတူပါလဲဆိုတော့တရားကျင့်ပြီးတော့သူကပါလဲဒုက္ခရစရိယာကျင့်ရနေပြီးတော့ပြန်ပြီးတော့အာဟာရတွေသုံးဆောင်ပြီးတော့
ပြန်ကျင့်တဲ့အခါမှာအိုးဒုက္ခရစရိယာကျင့်တော့မှဖရားမဖြစ်တာခုလို့ပြန်ပြီးစားတော့ဒီပါလေစားတော့နေပြီးတော့မှကျင့်လို့တော့ဖရားဖြစ်မှာမဟုတ်တော့ပါဘုရားဆိုပြီးတော့ခွာရှောင်သွားကြတဲ့ပြင်ဇဝဂီ၅ဦးတဲ့နားလားအဲ့ဒါပြင်စားကငါဝက်ကကအစုပဲဗျာငါအစု၅ပါးစုဆိုတော့ပြင်စားဝက်ကြီးပါအဲ့ဒီဓမ္မစကြာတရားဟောတော်မူသည့်တိုင်အောင်ဆိုတော့အဲ့ဒီမဟောခင်လေးအထိပေါ့ဗျာအဲ့ဒါကတော့ဒေသနာဟောဖို့ဟာပါလေအကြောင်းတရားဖြစ်လာတော့သဗ္ဗညုတညံမရပဲနဲ့ဟောလို့လည်းမဖြစ်ဘူးပေါ့နော်ဒါကြောင့်မလို့ဒေသနာဏိဒံကတော့တရားဖြစ်ပြီးရာကနေဟောကံဤအထိပေါ့အဲ့ဒီအောင်ယူတယ်အချိန်ကာလအပိုင်းခြားအဲ့ဒီဏိဒံ2မျိုးကိုလည်းမေးတယ်ဏိဒံ3ပါးကိုလည်းပဲမေးတယ်ဏိဒံ3ပါးကြတော့ဘာတွေလဲဒူရီဏိဒံအာဝိဒူရီဏိဒံတန်တိကီဏိဒံလို့ခေါ်တာပေါ့ဒူရီဆိုတာဝေးနာတာအဲဒူရီဆိုတာဘာလဲဆိုတော့ဝေးနာတာအဲ့ဒါအဲဝေးသောဏိဒံပေါ့အာဝိဒူရီဏိဒံကပါလဲဆိုတော့မနီးမဝေးလွန်းတော့ပါလေဏိဒံနောက်ပြီးတော့တန်တိကေဏိဒံကအနိကတ်ဆုံးသောဏိဒံအကြောင်းတရားအနိကတ်ဆုံးသောပါလေအကြောင်းတရားလို့တန်တိကေဏိဒံရှင်းနောက်အဲ့ဒါရှိတော့ဘုန်းကြီးတို့ဒါကြတော့ဘယ်လိုသတ်မှတ်တယ်လဲကြည်ဒူရီဏိဒံဆိုဝေးဝေးသောအကြောင်းဘုရားအဖြစ်သို့ရောက်ဖို့ကြတော့ဝေးသောအကြောင်းဘယ်ကနေစားနိဒာဗျာတွေကိုရသည်မှာဆိုတုတိတာနှက်ပြိ၌တေတဂီတုနတ္တဖြစ်သည့်တန်သောကာလသည်မိဓမ္မဒေသနာတော်ဖြစ်ချင်းဤဝေသောအကြောင်းဖြစ်သောကြောင့်ဒူရီနိဒံမိတရားမဖြစ်ခင်တဘောဘယမဖြစ်ခင်ဘဝတိအောင်ဓာရေရပြီးရနေဖရားမဖြစ်ခင်ဘဝတိအောင်အဲ့ဒါတေတဂီတုနတ္တနောဘဝအဲ့ဒီတိအောင်ကဒူရီဝေးတယ်သူတိတာနတ်ပြည်မှာဇာ၍တာဝရိန္ဒာနတ်ပြည်ပင်လေကတိပင်ယင်ပင်လေကတိပင်ဤအရင်၌ခင်တသောပန္နုကပလာကြောင့်နေရာတက်သို့ရောက်သည့်တန်အောင်သောကာလသည်အဘိဓမ္မာဒေသနာဖြစ်ခြင်းမနီးမဝေလွန်သောကြောင့်အာဝိဒူရီဏိဒံမိအရာမနီးလည်းမနီးမဝေလည်းမဝေတဲ့နော်ဒါဝင်ပြီလားသူတိတာနတ်ပြည်ကနေပြီးတော့ဖရာဖြစ်အရာဖြစ်ဖို့လူပြည်စင်းတယ်လူပြည်မှာကျင့်တယ်အဲ35နှစ်မှဘုရားဖြစ်တယ်ပေါ့နော်အဲ့ဒါအဲအဲ့ဒီမှာခုနှစ်ဝါကာလကြာတယ်ခုနှစ်ဝါပြီးတော့မှအဲဘယ်ဥကြွားလဲနတ်ပြည်ဥကြွားပြီးတရားဟောတယ်အဲ့ဒီကာလကတော့မနီးမဝင်လုံးသောကာလဖြစ်လို့အာဝိရူရီဏိဒံလို့ခေါ်ရတာနော်အနည်းဆုံးကတော့ဘယ်နေရာလဲအနည်းဆုံးကတော့ပြောပါဆိုတော့အခုအဘိဓမ္မာတရားဟောတော့မယ်ဆိုတော့ဘယ်နာဘယ်ပေါ်ရောက်နေပြီလဲကြောက်နေရတဲ့ပန္နုကပလာကြောက်နေရတဲ့ဆိုရောက်ဒီမှာစရွေးတဲ့ဥဒလာဓမ္မာစသည်ဖြင့်ဟောတော့မမူမီတဲ့ဟောတော့မယ်ဆဲဆဲအဲ့ဒီပလင်ပေါ်ရောက်နေပြီပေါ့ဗျာဗာလဲပလင်ပေါ်ရောက်နေပြီဟောတော့မယ်ဆဲဆဲအချိန်ကတော့ဘာဘယ်လိုခဘယ်လိုဏိဒံလဲဆိုတော့အနီးဆုံးဏိဒံဖြစ်သွားတော့နီးစွာသောဏိဒံတန်တိကေဏိဒံဘောနော်အဲ့ဒါတရားနိဗ္ဗာန်ရောက်ကြောင်းတရားများဟောကြားတော်မူဗတ္တန္တဘယ်ဆရာတော်ဆရာတော်ဓမ္မသနပရိမောစုကြွားရောက်တော်မူနေပြီဖြစ်ပါ၍တရားနာပရိသတ်ပေါင်းသူတော်ကောင်းတို့ဩဃာသကရော့ကျူးဖြင့်ညီညာဖြတ်ဖြတ်ကရော့ကြပါစုခမညာစေအဲ့ဒါတော့အနည်းဆုံးသောအကြောင်းတရားပဲဖခင်လည်းပဲပလင်ပေါ်ရောက်နေပြီဘောနော်ပလင်ပေါ်ရောက်နေအဲ့ဒါတန်တိကေဏိဒံခေါ်ပါတယ်ဗျအဲ့တော့ဏိဒံလေးတွေကလည်းပဲကဲဘုန်းကြီးကပြောပြောဗာလဲဆိုတော့ပြောရင်ပြောရင်နဲ့ဘီကတပ္ပိညုတညာရဲ့အစွမ်း၃ပါးတို့ဘာလို့စသည်ဖြင့်ပေါ့ဖဝါတွေကလည်းပဲဖဝါဘယ်နဲ့ခုချတယ်ဘယ်နဲ့လန်းလန်းတယ်ဆိုတာတွေလည်းပြောတော့ဏိဒံလေးတော့ဒီနေ့ပြီးမလားလို့အောင်မေးတာအခုတည်းဆိုမပြီးပြန်ဘူးပြန်နည်းနည်းလေးတော့ကြံသေးတယ်နော်အဲကြံသေးတဲ့အတွက်ဘုန်းကြီးကလည်းခြံထားလိုက်ပါအောင်မယ်ဗျာเนาะဘာလဲဆိုတော့အချိန်ကလည်းဟိုတင်းဖြစ်သွားပြီဆိုတော့လေအဲ့တော့အဲမေးချင်တာလေးတွေလည်းရှိချင်ရှိတယ်မယ်ဆိုတော့ဒီနားမှာပဲရက်လိုက်ပါမယ်ဗျာเนาะဘာလဲဆိုတော့အဲ့ဒီအခုလောက်အထိပဲမှတ်ထားပါအောင်ခုတော့ပြောလိုက်တာလည်းတော်တော်များသွားပြီအဲ့ဒါဏိဒံပြီးပြီဆိုရင်တော့ဆယ်မှတ်ဖို့ကသေချာသွားပြီเนาะ
အဲ့ဒါစာမွေးဖြီးဖို့ဒီပါလေဘာမှကြောင်းကြမနေပါနဲ့ဗျာနော်အဲ့ဒါအဲလွယ်လွယ်ကူကူပဲရသွားမှာပါဗျာနော်အဲ့ဒါဘုန်းကြီးရဲ့ဘာသာလည်းပဲလွယ်လွယ်ကူကူရသလိုပေါ့နော်တဲ့ဂျန်တဲ့ဘာသာတွေလည်းပဲလွယ်လွယ်ကူကူပဲသင်ရင်းနဲ့ရသွားမှာပါနော်ကရာအရင်တစ်ပတ်ကလည်းဦးသိဥပညာသစ်ထားတယ်လည်းပြောတာပါစာမွေးအောင်ဖို့လောက်ကတော့မခက်ဘူးဗျာအဲ့ဒါဘုန်းကြီးဘာသာတော့အမှတ်ပြရဖို့တော့မခက်ဘူးလို့ဘုန်းကြီးကပြောချင်ပါတယ်နော်အဲ့အဲ့ဒါဘာလို့ဆိုတော့လွယ်တဲ့ဘာသာဖြစ်တာပေါ့နော်အဲ့ဒါနောက်ပြီးတော့အဘိဓမ္မာလည်းသင်ခဲ့ပြီးပြီဆိုတော့လွယ်ပါတယ်ကဲကောင်းပြီဒါကြောင့်မလို့ဘုန်းကြီးကတော့ကဲဒီဏိဒန်း3ပါးဏိဒန်း2ပါး3ပါးမှာပဲဇဏပါမယ်မိကွန်းလေးတွေမိမဲ့ဆိုရင်လည်းပဲမိကြပါအောင်ဗျာတဲ့နော်အဲ့ဒါမိကွန်းမိဖို့အချိန်လေးပေးပါမယ်ကဲကောင်းပြီကိုသိနိုင်အောင်ကြီးမိကွန်းလေးတွေမေးကျင်တယ်လို့ရှိလဲမေးပါသေး။တင်ပါဗျာ။ဓမ္မမိတ်ဆွေများခင်ဗျာမိကွန်းများမေးလို့ဒီများရှိပါကဆရာတော်ဘုရားအာမိမဲလျှောက်ထားနိုင်ကြပါတယ်ခင်ဗျာ။ဓမ္မမိတ်ဆွေများမိမဲလို့တဲ့မိကွန်းများကိုမိမိတို့ကိုမိတ်ဆက်၍ဆရာတော်ဘုရားအာမိတ်ဆက်လျှောက်ထားမိမဲနိုင်ကြပါတယ်ခင်ဗျာ။ဆရာမတော် PPU line ဟုတ်ကဲ့လျှောက်ထားနိုင်ပါပြီ။ရှင်ဘုရားဦးတင်ပါတယ်ခင်ဗျာ။ဟုတ်ပြီပြီးတော့ဖြူဖြူလိုက်ပါဖေရနေပြီးတော့ပါဖေရဩပါပြီရှင်ဖေရတပီးတော့တိကျင်တာရှင်ဖေရလည်းပြောတော့မလို့ဟို line မကောင်းလိုက်တာနဲ့မပြောပြလိုက်တာလေတပီးတော့ဟိုပဋ္ဌာန်းငါးကျန်ရွတ်နေတာတွေအခုပြီးဓမ္မသင်နေရတာတွေအခုရှင်ဖေရတို့ဆရာတော်တွေသင်နေရတာတွေကဟိုဟာရှင်သာရိပုတ္တရာကလင်းတို့ဟိုသား900ဖြစ်ခဲ့ဘူးလေယဟန်900ကိုဟောတဲ့မကြည့်မကြည့်နီလာပဲနီပဲဟုတ်တယ်ဟုတ်ပါတယ်ဟုတ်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 တယ်အော်ရှင်ဖေရရှင်သာရိပုတ္တရာနေပြီးတော့ဟိုယဟန်900ကိုဟောတဲ့တရားတွေကအခုတပီးတော်တို့ရှင်ဖေရတို့သင်နေရတဲ့တရားတွေပေါ့နော်ဖေရဟုတ်ပါတယ်ဟုတ်ပါတယ်ဒီမှာဒီမှာဟုတ်ပါတယ်ရှင်ဖေရဟိုဟာလေး screen share လုပ်တဲ့ဒီစာတွေကလေဟိုဒီ file ထဲမှာထည့်ပေးအောင်မလားမသိဘူးဖေရထည့်ထားပေးပြီသားဟုတ်ပါတယ်မတင်ထားခုန file ထဲမှာထည့်ထားတင်ထားတယ်တင်ထားတယ်အဲ့ဒီတောင်းယူပြီးတော့ယူထားနိုင်ပါတယ်နော်ဟာဘာဘာနာမည်မသိဘူးဆရာတော်နာမည်နဲ့ဖိုင်ဖိုလ်ဒါထဲမှာပါဟုတ်ဆရာတော်ဘွယ်မင်းနဲ့ဟုတ်ရာဒီကမာတိကညဝါဆိုရေးထားပါတယ်ဟုတ်ဟုတ်ဒီမှာဗျာဒါပါဗျာအဲ့ဒီဖိုင်ဖိုင်မှာရှိပါတယ်ဘုရင်မမဟုတ်ဘူးဂျန်တဲ့ဆရာတော်ဒီဂျန်တဲ့ဆရာဒီဆရာမတွေသင်သမ ्या တွေအဲ့လိုဖိုင်မှာလေးပြီးထားပါတယ်အဲ့မှာသွားကြည့်နိုင်တယ်ဒေါင်းလုဒ်ဆွဲထားပြီးတော့လည်းအလွယ်တကူကြည့်နိုင်တယ်ပေါ့နော်တင်ထားပေးကြပါတင်ထားပေးပါတယ်အလုံးတင်ပါဗျာပုံမှန် screen share လေးကိုဟိုဖြုတ်လိုက်လို့ရပါတယ်ဗျာဖြုတ်လိုက်လို့ရတယ်နော်ဟုတ်ပါပြီ screen share လေးဖြုတ်လိုက်ပါအာတခြားဓမ္မမိမန်းလို့တော့ဓမ္မမိတ်ဆွေများရှိပါသေးလားခင်ဗျာဆက်မတော် PP line လက်ကလေးပြန်ချထားပြီးရပါပြီ။ကြာမင်းများလို့တော့ဓမ္မမိတ်ဆွေများမင်းများနိုင်ပါရဲ့ခင်ဗျာ။မြာဥတည်ပါရဲ့ဗျာ။ဟုတ်ပြီ။တပီးတော့အေးချဲလီရမှာဗျာမင်းလေးရပါဗျာ။ဟုတ်ပြီ။တင်ပါဗျာတပီးတော့တည်ချင်တာဟိုဟာတမာတိတမထရိယကဏိကပုဂ္ဂိုလ်တွေရလေယဟန္တာဖြစ်တဲ့အခါမှာဖြစ်တိုင်းပုတိအာဉဏ်ကိုရပါသလားလို့တိချင်ပါတယ်ဗျာပုတိအာဉဏ်ကိုတင်ပါဗျာအဲသမထယာနိကဩဘယ်လိုပြောမလဲရင်းပေါ့လေသမထယာနိကပုဂ္ဂိုလ်ဒီကတော့ဇံပေါ့နော်သူကဇံရပြီးမှအဲဝိပဿနာကိုကျင့်နေဆိုသူကဇံနဲ့တွဲပါတာပေါ့ဇန်နဲ့တွဲပါတာပေါ့ပုရိယာညာရမှုကြီးကဟိုရင်ပေါ့တပိုင်းပေါ့နော်အဲ့ဒီဟိုရင်ဒီအဲ့ဒါကြီးကတော့အဘိညာဉ်ရမှအဲ့ဒါပါလဲဆိုတော့ပုဗ္ဗေနိဝါဒညာတို့ဘာလို့ကအဘိညာဉ်နဲ့ဆိုင်တာပေါ့နော်ဇန်ရယုံနဲ့မဟုတ်ဘဲနဲ့အဘိညာဉ်ဖြစ်အောင်ပွားများမှသူကပါလဲဆိုတော့ဒီအဘိညာဉ်ညာမှာပေါ့ပုဗ္ဗေနိဝါဒညာတို့ဘာလို့ဆိုတာအဘိညာဉ်ဒီထဲမှာပါတာပေါ့နော်အဘိညာဉ်တကူနဲ့ဆိုင်တာပေါ့နော်အဲ့ဒါလေးပဲဇာယယုံတသက်ဆိုရင်တော့အဲသူကဟိုအဘိညာဉ်က
တရားရင်လည်းပြင်စမစန္ဒီရသွားပြီဆိုရင်အဘိညာဉ်တကူတွေလည်းရနိုင်တာပေါ့နော်ဒါရနိုင်တာပေါ့အဲ့ဒါကတော့ဟိုအဘိညာဉ်ဖြစ်အောင်ဆက်လုပ်ရတာပေါ့ဗျာနော်ဒါတခါလေးရတော့မဟုတ်ဘူးပေါ့ဟုတ်ကဲ့တင်မှာဗျာဟိုကယဟန်းဟာပုဂ္ဂိုလ်တိုင်းကဟိုရတဲ့ဉာဏ်ပညာကြအတဝက္ခယဉာဏ်ပညာရမှယဟန်းနာဖြစ်တာပါလားဗျာအတဝက္ခယဉာဏ်တော့အကုန်ရကြတာပေါ့ယဟန်းနာတင်မှာပါဗျာရတာပေါ့ဟုတ်တင်မှာဗျာတင်မှာလေဗျာဟုတ်ပြီဟုတ်ပြီဟုတ်ပြီဟုတ်တယ်ဟုတ်တယ်ဒါလည်းမေးဖို့ကောင်းပါတယ်မေးစရာဟုတ်အာရမင်းများလျှောက်တာလို့ဆိုတော့ဓမ္မမိတ်ဆွေများရှိပါလေလားအာရမင်းများလို့တော့ဓမ္မမိတ်ဆွေများဟုတ်ကဲ့မေးပါခင်ဗျဟုတ်ကဲ့ဆရာတော်ပြဥတင်ပါလေခင်ဗျာဟုတ်ပြီဟိုတပည့်တော်ဒီနေ့ဟိုမန္တလေးမှာလျှောက်လာတင်လိုက်တယ်ခင်ဗျာအော်သိပြီလားသိပြီပါလေခင်ဗျာအော်ဟုတ်ပြီဒီလိုတင်လိုက်တော့ရှင်ပြာဟောသာသနာရေးယုံကိုသက်သွယ်လိုက်တာဗျာအာဟုတ်တယ်ဟုတ်တယ်ကောင်းတာပါသက်သွယ်တော့သူ့မျိုးနယ်နဲ့အဲ့ဒီအကြောင်းတိုက်ကိုညွန်လိုက်တာဗျာအာအေးညွန်တော့လိုက်ရပုံလေးပုံတော့ပေးခဲ့လိုက်တယ်ဗျာဟုတ်ပြီဟုတ်ပြီအဲ့လိုပါပဲတန်တဲ့လူတွေလည်းပဲကိုမျိုးနယ်ကမျိုးနယ်မျိုးနယ်ကအဲ့ဒီဗာလဲဆိုတော့တန်ခါနိုင်ကနော်အတန်ခါနိုင်ကဥက္ကဋ္ဌဆရာတော်စီတို့မို့အတွင်းမှုဆရာတော်စီသွားလိုက်ပြီးတော့ထိုးလိုက်လို့ရပါတယ်နော်ဟုတ်ပြီတော့အဲဟိုအရှင်ပြတပည့်တော်မေးချင်တာဟိုလူပုဂ္ဂိုလ်တွေကဘောဓိဉာဏ်ကိုရည်စူးပြီးတော့မှတွေးလူတယ်ဆိုလို့ရှိရင်ဘာပါရမီမြောက်ပါမလဲဆရာဟောမောအတန်မြှုပ်ပြနေပါရဲ့ဗျာပုပ်ပြီပုပ်ပါပြီပုပ်ပါပြီဘောဓိဉာဏ်ကိုရည်မှန်းပြီးတော့လူတန်းနေဆိုတာမှာဘောဓိဉာဏ်ကအမျိုးမျိုးရှိပါတယ်။ဘုရားဆိုတာကတော့တပ္ပိညုဘောဓိခေါ်တာပေါ့နော်။အဲဘုရားရဲ့နောက်တစ်ဆင့်မှာတော့ဖယံငယ်လို့လည်းခေါ်တာပေါ့။ဘုရားမပွင့်တဲ့အချိန်မှာပေါ်တဲ့ပစ္စည်းကဗုဒ္ဓခေါ်တာပေါ့နော်။အဲပစ္စည်းကဗုဒ္ဓဆိုတာကတိကျဘုရားလို့ခေါ်တာပေါ့။သူကတရားတော့မဟုတ်ဘူး။ဒါပေမဲ့အဲစုတော့ပေးတယ်ပေါ့နော်အဲ့ဒီဖေယပစ္စည်းကဘောဓိအရာကမြတ်စွာဘုရားကြတော့ခုနလေးသင်္ချေနဲ့ကဘာတသိန်းဖြစ်ရတယ်ပြောတယ်အဲ့ဒီပစ္စည်းကဘုရားကြတော့နှစ်သင်္ချေနဲ့ကဘာတသိန်းဖြစ်ရတယ်သူကာလနဲ့သူရှိတာပေါ့နော်နောက်ပြီးတော့ရှင်သာရိပုတ္တရာလို့ရှင်မောဂ္ဂလန်တို့လို့ရည်လေးတော်တယ်အဲအဲ့ဒါရှင်သာရိပုတ္တရာလို့ရှင်မောဂ္ဂလန်ကြတော့အက္ခတဝကဘောဓိခေါ်တာပေါ့နော်ဗါလေအက္ခတဝကဘောဓိခေါ်တော့သူတို့ကတသိန်ရှည်နဲ့ကဘာတသိန်တဝက်တဝက်ယော့သွားတယ်ဗျာနော်တဝက်တဝက်ယော့သွားတယ်အဲမဟာတဝကဆိုတဲ့အရှင်မကတ္တပလူမထေရကြီးကတော့မဟာတဝကခေါ်တာပေါ့သူတို့ကြတော့ကဘာတသိန်ကျင်းရတယ်ဗျာနော်ကဘာတသိန်ကျင်းရတယ်ကျင်းရတဲ့အပိုင်းခြားကြီးကွာခြားတာပေါ့နော်ဘောဓိဉာဏ်မှာယိုယိုတဝကကြတော့ပဂတိတဝကလို့ခေါ်တာပေါ့သူကတော့အပိုင်းခြားမရှိဘူးဒီတဘောနဲ့လည်းပဲရဟန္တာဖြစ်ခြင်းဖြစ်သွားမှာပေါ့နော်အဲ့ဒါအဲကျွတ်တန်းဝင်တဲ့အချိန်ကိုဖြစ်ခြင်းနဲ့ဘဝပေါ့နော်ဘောဓိပေါ့အဲ့ဒါကဘယ်ဘောဓိကိုယဉ်ညွန်းတယ်လဲပေါ့နော်အဲ့ဒါဘယ်ဘောဓိကိုယဉ်ညွန်းတယ်လဲဆုတောင်းတယ်လဲပေါ့အဲ့ခုနဘောဓိဆုကြီးတွေဆုတောင်းရင်တော့ဒီလိုလေးတော့တာမန်တော့ဆုတောင်းလို့မရဘူး तू ကဘာလဲဆိုတော့အဓိကာရကောင်းမှုပြုရတယ်လို့ဆိုတယ်နော်ဘာလဲအဓိကာရကောင်းမှုအဓိကာရဆိုတာကအဓိယလွန်ကဲသောကာရပြုလုပ်မှုဆိုတဲ့အတွက်ကြောင့်မလို့ကုသိုလ်ကောင်းမှုကိုကြီးကြီးကျယ်ကျယ်ပြုလုပ်ပြီးတော့မှဒီစုကိုတောင်းရတယ်လို့ဆိုပါတယ်နော်ဒါပါတော့ဘုန်းကြီးတို့မြတ်စွာဘုရားရှင်ဒီရှင်ဒီရဲ့လက်ထက်မှာဣတရတ္တိပေးတာပေါ့သူကပညာရမှာဣတရေဆိုဟာအဲ့ဒီပုဂ္ဂိုလ်အားကျပြီးတော့ငါလည်းပဲဒီဘောဓိစုတောင်းမယ်ဆိုအဲ့ဒီမြတ်စွာဘုရားကမှာအဓိကာရကုသိုလ်ကောင်းမှုအဓိဆိုတာလွန်ကဲသောကာရပြုလုပ်တဲ့အဲ့လိုကောင်းမှုမျိုးတွေပြုပြီးတော့ဆုတောင်းရတယ်ဒီတိုင်းလေးတာမန်လေးဆုတောင်းလို့တော့မရဘူးဗျနော်တာမန်လေးဆုတောင်းလို့တော့မရဘူးဗျအဲအဓိကာရကောင်းမှုကိုလူတွေကတော့အခုခေတ်ဘုန်းကြီးတို့နားကြားတာပေါ့နော်အဲ့ဒါထားပါတော့ဗျာလူတွေကထိုက်တင်တယ်လို့စီးပွားဥစ္စာဖြစ်လာတဲ့အခါကျတော့
ကိုယ့်ရဲ့မွေးရဲ့ဇာတိပဲဖြစ်ဖြစ်ပေါ့နော်တခြားတနေရာမှာပဲဖြစ်ဖြစ်ကြီးကြီးကျယ်ကျယ်ကုသိုလ်ကောင်းမှုတွေလုပ်တယ်ဆိုလို့ရှိရင်သူကဟာသူတို့ဟာအထီးကရကောင်းမှုကြီးတွေလုပ်တယ်ဟေးအထီးကရတဲ့အဲလူတွေအတန်ထွက်တဲ့ဥစ္စာဘုန်းကြီးနားကြတာပြောတာနော်အဓိကာရမဟုတ်ပဲနဲ့ပါဠိအတန်မဟုတ်ပဲနဲ့ပေါ့အဲအရက်ထဲမှာပြောတဲ့အတန်လို့အထီးကရနော်အထီးကရကောင်းမှုကြီးလုပ်တာပဲဆိုတော့ခိုက်ခိုက်တန်တန်ပေါ့နော်အဲကြီးကြီးမားမားလုပ်တဲ့ကုသိုလ်မျိုးကိုအထီးကရပြုတယ်လို့နော်အထီးကရကောင်းမှုဆိုပြောတာအမှန်တော့အဓိကာရပါဗျအဲဒါအောင်ဆိုင်နဲ့ဓိတာပေါ့ကာကြီးကရာဂောရီရဆိုတော့အဓိကာရကောင်းမှုလို့နော်စာပေမှာရှိပါတယ်ဒါပေမဲ့လူတွေသုံးတာတော့ဩသူကကြီးပွားလာတဲ့ခါကျတော့သူ့ရဲ့မှာသွားပြီးကြောင်းနေဆောက်တယ်ဗျဖီးအားတွေတည်တယ်ဗျနော်အဲကုသိုလ်ကောင်းမှုတွေအများကြီးသွားလုပ်တယ်ဗျဆိုသူတို့ကတော့အထီးကရကုသိုလ်ကြီးတွေပြုတာကြီးကြတယ်ဟေးဆိုပြီးတော့ပြုကြတယ်သာတော့အဲ့ဒီလိုကြီးကြီးကျယ်ကျယ်နော်အဲ့ဒါထင်ထင်ရှားရှားကောင်းမှုကုသိုလ်ကြီးတွေပြုပြီးတော့မှဘောဓိစုတွေကိုဆုတောင်းရပါတယ်ဗျနော်အဲ့ဒါအဲတာမန်လေးနဲ့တော့မရဘူးဆိုတဲ့သဘောပေါ့နော်အဲ့ဒါအဲ့တော့ဆုတောင်းပြီးတော့လည်းကြည့်အောင်ပဲဗျခုနသတ်မှတ်ထားတဲ့ကာလအပိုင်းချဘူးနော်အဲ့ဒါသဗ္ဗညုဘောဓိဆိုရင်၄သင်္ချင်တဲ့ကဘာရသိပစ္စေကဘုရားဆိုတဝက်လျှော်လိုက်၂သင်္ချင်တဲ့ကဘာရသိတခြားတော့အဲ့ကတော့ကကြတော့တသင်ချင်းနဲ့ကဘာတသိနော်အဲမဟာတော်ကကြတော့ဂရီဘာလဲဂရီတသိနော်ဒါကဘာဂရီတသိခေါ်တာပေါ့အဲပဂရိတော်ကကြတော့အပိုင်းချမရှိတော့ဘူးဒီဘဝရခြင်းလည်းရသွားမယ်နောက်ဘဝရခြင်းလည်းရမယ်ရှိခြင်းလည်းရှိတူခြင်းလည်းတူမယ်သူကတော့တိကျဖို့မပြောနိုင်ဘူးပေါ့နော်ဒါကြောင့်ဘောရိစုကြီးဘောရိစုကြီးပန်းသားရင်တန္တရာရှိနေပါတယ်ပဂရိတာဝကနဲ့ပဲမြန်မြန်ပဲပါလိအဲကျွတ်တန်းဝင်ကျင်ပါတယ်ဆိုပြီးချွတ်လိုက်ဒီလိုလဲဒီလိုလဲပြောကြတာပေါ့နော်အဲ့ဒါဟောရင်ပြောတော့အဲအဲ့တော့ဒါလည်းကိုယ့်ရဲ့ပါလဲဆိုတော့ဟိုပေါ့ဒီရွယ်ချက်ပေါ့နော်ဒီရွယ်ချက်ပေါ့ဒါချွတ်ကခုနလိုဘောဓိစုကြီးနေမှာနိဗ္ဗာန်ဝင်ကျင်တယ်နိဗ္ဗာန်ဝင်လို့တယ်ချွတ်ကတော့ဘုရားဖြစ်တော်မှာနော်ပါလဲအဲဖြစ်ပြီးတော့မှပါလဲဒီလိုပြေဘာလဲဆိုတော့နော်ပြေနိဗ္ဗာန်စံတူတယ်ဘဝချုပ်ကြီးခြင်းနဲ့ပေါ့နော်ဒါကတော့လူတွေရဲ့ဆန္ဒအမျိုးမျိုးပေါ့တတ္တဝါတွေရဲ့ဆန္ဒအမျိုးမျိုးဘုရားပြုဖို့ကြည်ရတာလည်းမလွယ်ဘူးဒါမလွယ်ပေမဲ့လည်း तू ကဒီဥစ္စာကိုဘာလဲဆိုတော့ဘုရားပြုလို့တဲ့အာတိဒါပါလေရှိတယ်ဆိုတဲ့အခါကျတော့တန္တရာဘလောက်ရှိရှိတန္တရာဒုက္ခတွေကိုခံတာပဲဗျဟုတ်တယ်မလားကိုယ့်ရည်ရချက်နော်အဲ့ဒါပဲအဲကဲဘာကြီးကနော်အဲ့ဒါเออแกก็มาดิเอาล่ะสิเนาะน้าเล่นหลอกป่ะเนาะเอมาเนี่ยชอบดิกูติดมาเลยเนี่ยชอบดิน้าละมีเมียหลอกซะธรรมะไม่เสียเมียอยู่อ่ะดิครับนะเอาละมีเมียชอตาหลอกซะธรรมะไม่เสียเมียมีเมียชอตาเนี่ยมาเลยครับอุติมาเลยရှင်พี่อ่ะตะแกรงนี่ทวนมาဟုတ်ပြီ။တကယ်တော့ဒီဒေါဘောကနေဆိုရင်ဘယ်မှာ၆လောက်တင်ရမလဲသိချင်လို့ပါခင်ဗျာ။ဟုတ်။အဲဒီဘုန်းကြီးတို့ရင်းပေါ့ဗာလဲဆိုတော့တာဝဲဖြီးဖို့ကိစ္စကြီးကတော့အဲခုနတကာလေးပြောသွားတာဘုန်းကြီးတို့လည်းအဲ့ဒီလိုပေါ့နော်ဘုန်းကြီးတို့နိစ္စရာကြောင့်နိစ္စရာအဲအိုသာသနာ၏သံဃာ၌ကသာသနာ၏ဌာနပေါ့နော်အဲ့ဒီမှာအဲတည်လို့ရပါတယ်အဲ့လိုအဆင်မပြေဘူးရန်ကုန်နိုင်ငံမိကလူတွေတင်ကျင်တယ်ဆိုရင်လည်းပဲခုနလိုပဲတင်လို့ရပါတယ်နေရလူတွေလည်းအဲ့လိုတင်လို့ရပါတယ်သို့တော့ဟိုအဲ့ဒီလိုအဆက်ဆက်ဘလို့မှမရှိဘူးမလုံးတတ်ဘူးဆိုရင်တော့လေဘုန်းကြီးလူစီကိုနော်အဲလာပို့ရင်ဘုန်းကြီးတို့ကလည်းဒီကဆောင်ရွက်ပေးပါနော်အားလုံးပြည်တယ်အဲအရင်ဆုံးတော့အဲ့လိုကိုမျိုးနယ်မှာနည်းနည်းဟိုတိုင်းဖြစ်ကြည့်ပါမေးကြည့်ပါအဲဆက်ဆက်ပြီးတော့ပေါ့နော်ဘုန်းကြီးတပါးပါးကိုမေးလိုက်ရင်လို့ပဲသိနိုင်ပါနော်ဘုန်းကြီးတပါးပါးကိုမေးလိုက်အဲကိုမျိုးနယ်သာသနာကိုမျိုးနယ်သာသနာရေးဌာနမေးလိုက်လည်းသိပါတယ်နော်အားလုံးပြည်တယ်ဒီမှာလည်းဟုတ်ပါပါခင်ဗျာဘယ်ကဒေါ်ပုံခင်ဗျာတာလီတော့ဘောပဲဒေါ်ပုံခင်ဗျာဘောပုံမြူးပြတ်သွားပြန်လာပြီဗျာဟ
ော်ဓမ္မဝါဆိုရင်တော့ဘုန်းကြီးတို့စီလာပြီးလဲရပါတယ်နော်အဲ့ဘုန်းကြီးတို့အဲဆောင်ရွက်ပြီးပါမယ်ဓောဘုံနဲ့ပါဂိတာကတော့နီးနီးလေးပဲနော်ဘုရားအဲ့ဆိုမနေ့ကလာဖို့လိုက်ပါဦးဘုရားဟုတ်ပြီဟုတ်ပြီဟုတ်ပြီအာဥဒင်ပါလေဘုရားဟုတ်ပြီနောက်ထပ်မင်းများလျှောက်ထားလို့တော့ဓမ္မမိတ်ဆွေများရှိပါသေးလားနော်အော်ဒင်းတို့ A cherry အောင်တို့မေးပြီလားတော့ A cherry အောင်ကမေးပြီးတော့ပါပြီလက်ကလေးပြန်ချထားပေးပါအာဘိက္ခုဝရိန္ဒဆရာတော်ဖျားလားဟုတ်တယ်ဘယ်လိုလဲဘယ်လိုလဲတော့ပြီမေးပါဟုတ်တယ်ဗျာဒီတော့ဒီနေ့ကဟိုမေးရအောင်အဝယ်ပြေလို့ပြန်စားဟိုတပည့်တော်လည်းဒီဘက်မှာစုံငန်းလိုက်တော့ဟိုတပည့်တော်ကဘာသူပြေးရရန်ကုန်မှာတပည့်တော်ဘာသူပြေးရရန်ကုန်မှာဘူးရန်ကုန်ကတော့တပည့်တော်ရန်ကုန်လက်ကူဟိုမှာတပည့်တော်အဲကျောင်းကိုစုံငန်းလိုက်တော့ကျောင်းကလည်းဒီဘာသူပြေးမှာဆံဝဲပြေးရတဲ့အင်းကြီးပို့ပြီးသွားရောလေဒီလက်ကူတန်ခါထိုင်ကလည်းဟိုဖိအင်းကြီးကောင်ပိတ်လိုက်ပြီတဲ့ဆိုတော့တပည့်တော်ဒီနေ့တော့ဟိုတိတ်ဦးမြတော့ဖြစ်သွားတာပေါ့နော်အဲ့လိုဖြစ်သွားတာရပါတယ်ဒီတော့ဒီလိုလိုစီရအောင်ပို့ပေးလိုက်ရပါတယ်အဲ့လိုဘယ်လိုကြည့်ရင်လဲတောင်ရွက်ပေးပါမယ်အဲဒီနီးနီးနဲ့ပို့လိုက်ပေါ့ဟမ်တပည့်တော်အဲ့ဒါဆိုကြည့်သူတပည့်တော်ကတည်းကပြောတာအရှင်ပြားတို့ကြောင်းလာမှာတပည့်တော်ဦးလေးရှိတယ်အဲရှိတယ်ခိုင်းလိုက်သူ့ကိုလွှတ်လိုက်ပို့ခိုင်းလိုက်ပါပို့ခိုင်းလိုက်ပါဟုတ်ပါပြီအဲ့လိုခက်ခဲကြည့်ရင်လုပ်ပေးပါနော်ဒီတဘုံဝင်ပေါ့လေးပေါ့ငါ့ကိုလာမယ်တဘုံလေးပေါ့ဟုတ်ပါတယ်တပည့်တော်ကိုရေးချက်လက်ပေါ့တပည့်တော်ကတပည့်တော်မှာဟိုတန်ခမ်းမပုံရင်မရှိသေးဘူးခင်ဗျာရပါတယ်မှတ်ပေါ်နေရှိတယ်ဟုတ်ပြီအဲတပည့်တော်ရဲ့ဝင်ချက်လက်ပြင်ဆိုအဲခင်ဗျာအခုပဲပို့လိုက်ကြပါဦးဟုတ်ပြီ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 မှာပြဗျာကောင်းပါလေ နော်ဒါမင်းများလျှောက်ထားလို့တော့ဒီမမေ့စင်များရှိပါတယ်နော်နော်ဒါမင်းများလျှောက်ထားလို့တော့ဒီမမေ့စင်များစောက်ထားနိုင်ပါတယ်နော်ဒါမင်းများလျှောက်ထားလို့သူများမရှိတော့ဘူးဆိုလို့ရင်ဘုဖုံးဖျား ဗုဒ္ဓသာသနာရှိရန်တိတ်တူနဲ့ခန္ဓာအားယသိမ့်ပြုတ်ပြောရအောင်ဒီလေးမျက်စွာရှင်းထားပါပြီခင်ဗျာဟုတ်ပါတယ်ဟုတ်ပါပြီတဲ့အဲ့တော့အလုံးမဲ့တဏ္ဍသဏ္ဍသူတွေဗျာနည်းနည်းတော့အဲခေါင်းကြီးကဟိုအဲကျူပြီးတော့ပြောထားကျင်တာလေးရှိပါတယ်ဘာလဲဆိုတော့ခြေပြုတ်မူလဓာတ်ကိုစပြီးတော့တက်ကြတဲ့ပုံစံဒီပေါ့အဲခြေပြုတ်မူလဓာတ်ဆိုတာကတော့ ရင်ပြောသလိုပဲဘုန်းကြီးတွေဒီလရှင်တွေတင်ရတဲ့စာဆိုတဲ့အခါကျတော့မိမိတို့နဲ့အခုလိုစတင်တင်ကြတဲ့အချိန်မှာနည်းနည်းတဟဇာတမဖြစ်တာလေးတွေလည်းရှိကောင်းရှိမယ်ပေါ့နော်အဲ့ဒါနည်းနည်းလေးပါလဲဆိုတော့အခက်အခဲရှိနေတာလေးတွေလည်းရှိခြင်းရှိမယ်ပေါ့နော်အဲ့ဒါသို့တော်လည်းစိတ်မကူပါနဲ့တဲ့ဘာလဲဆိုတော့နော်အဲ့ဒါတဖြည်းဖြည်းပါလဲဆိုတော့ဟိုတင်းဖြစ်သွားပါလိမ့်မယ် အဲအသားကျသွားပါလိမ့်မယ်တည်ရင်တည်ရင်နဲ့နော်အဲဘာလဲဆိုတော့အစမှာအစဆိုတော့နည်းနည်းပဲသိရသေးတယ်နည်းနည်းပဲပြောရသေးတဲ့ခဲသေးတယ်သူတော့သိကျင်တာတွေကအများကြီးဖြစ်နေတဲ့အခါကျတော့အဲအဲ့ဒီမှာနည်းနည်းလေးဘာလဲဆိုတော့ဟိုအခုအစမှာတော့တချို့နံပါတ်တွေလည်းမှတ်ထားရတာပဲဘာမသိသေးလဲမှတ်ထားရတာပဲအဲနောက်မှဘာလဲဆိုတော့တဖြည်းဖြည်းနဲ့စုံသွားတဲ့အခါကျတော့နော်အဲ့ဒါသူ့အခန်းသူ့အခန်းလေးတွေရော
အကုန်လုံးမပြောနိုင်သေးတော့အရာလေးတွေနည်းနည်းအဲအခက်အခဲလေးတွေရှိချင်ရှိမှာပေါ့နော်အဲ့ဒါအတွက်မပူပါနဲ့သူကသူတင်းရင်တင်းရင်နဲ့သူကသူငါတို့သိကျင်တာတွေကတဖြည်းဖြည်းတဖြည်းဖြည်းထက်ထက်ပြီးတော့တိလာပြီးတော့ဘုန်းကြီးတို့လောကစကားရှိတယ်ပေါ့လိပ်ပတ်လဲသွားတယ်နော်လိပ်ပတ်မလဲခင်တော့ဒီတိုင်းပဲဗျနော်အဲ့ဒါနောက်ကြတော့လိပ်ပတ်လဲသွားတယ်ဆိုတော့သူကသူအဆက်ဆက်မိသွားတာပေါ့နော်အဆက်ဆက်မိသွားတာပေါ့အခုတော့ဆက်ဆက်မမိသေးဘူးပေါ့အစမှာတော့เนาะဒီလိုရှိပါတယ်အဲ့ဒီအတွက်ဘာမှစိတ်မပြတ်ပါနဲ့เนาะအဲစိတ်မပူပါနဲ့
အဲစာမေးပွဲပြေဖို့ကိစ္စတွေလည်းအရင်ကြီးအာစိတ်မပူပါနဲ့နားရဘုန်းကြီးတို့လိုအပ်တယ်လို့ဆောင်ရွက်ပေးပါမယ်အဲခုနကိုမျိုးနဲ့ကိုနေရာမှာတော့စူးစမ်းကြည့်ပါနားရမေးမြန်းကြည့်ပါလောလောကူနဲ့ဖြစ်သွားမှာပါအဲဖြည့်ကျင်တဲ့ပုံစံတွေကိုကူညီကြမှာပါနားရတာငါနိုင်ငံရီယာရောအသာသနာရေးဌာနရီယာရောလုတ်ပေးပါနားလူတွေဖြည့်တဲ့အတွက်ကြောင့်မလို့ပို့ပြီးတော့မှသူတို့ကเออลุบี้ขึ้นมาเนาะลุบี้ขึ้นมาไอ้ลุเสร็จเตยพี่ลุจิมาไอ้ลุมาบลุมาสิไม่ปีบุญนูก็ผีลุยะออกบ่เนาะเออสาวยะไปมาบ่ไอ้นี่ตัวกูบ่มาตาอีปูเป็นจ้องจ่ายอีတော့เนาะล่ะไม่ท้าจักบ่เนี่ยนะเออจุ้ซาพี่တော့บ่แลสุรเออเสร็จเลยพี่บุญเต็มมาบ่ยาเนาะล่ะบ่แลสุรอาอสะสุรน้ําไม่เลยดาดิอ่ะอ้ายขึ้นนี่เลยสุรพี่တော့เนาะล่ะใส่ไม่เป็ดบ่เนี่ยลุเนาะล่ะลีပြောขึ้นมาเลยเนาะကဲကောင်းပါပြီဘုန်းကြီးတို့ဗုဒ္ဓသာသနာစိရံတိတ္တုသုံးချက်ရုပ်ဆိုပြီးတော့သင်္ဍန်းလေးကိုနားကြရအောင်ပါတဲ့ဗုဒ္ဓသာသနာစိရံတိတ္တုဗုဒ္ဓသာသနာစိရံတိတ္တုဗုဒ္ဓသာသနာစိရံတိတ္တုသာဓုသာဓုသာဓုဥဒ္ဓမရပါဗျာthank you.